die dan doen. Oh, dit heb je. Die in een taal net zei de koe. Die de man net zei kon je hebben, no? Ja. Ik bedoel, ik heb hier een job hier, no? De man, ja. Ik bedoel, ik bedoel, ik bedoel, ik bedoel, พุทธภาษาสุบิรจุตุพุทธภาษาสิเสลุจ่าล่ะบ่เนาะตะมาครับจุตุพุทธภาษาฤหูเตยอมันติสิจินเด้รู้สิเผยอมันติโหยาตลอดรู้เลยเปียวบ่เนาะตะมาครับเอเผยอมันติโหดอกกันแล้วเวทีนี้ก็ก็เลยรอรู้เปียวบ่รู้เวบาพี่รู้เลยรู้สิเผยแลจีญูดูฤาแลอะเผยรู้สิเนี่ยล่ะဖြစ်แต่ด้วย ဖျားနေစပ်ပြီးတော့စာရီရေးချတာလည်းရှိတယ်ဖျားရဲ့အထုပ်ပတ်တွေပေါ့နော်တော်တော်ကိုလှလှပါပါနဲ့တတ်တည့်ရေးချတာတွေပေါ့နော်မှန်ပါဗျာအဲ့လိုတွေဖြစ်တဲ့အခါကျတော့ဖျားပုံကပျောက်နေပြီဆိုကြဆိုတော့အဲဖျားပုံကပျောက်နေပြီဆိုတော့ပုံကအမျိုးမျိုးပေါ်နေတယ်အဲပါရမီတွေနဲ့ဘယ်လိုကိုယ်ပဲတခါတည်းသူဟာတော့တပြည့်စုံတဲ့သူပေါ့နေပြရတော့နော် အဲ့လိုမျိုးလို့ပြောကြတယ်အဲ့လိုမျိုးလို့ပြောတော့လေလူတွေကအဲကိုကိုကိုယ်ရတယ်ဖျားကိုအဲ့လိုမျိုးလို့ဖြစ်တော်လဲပဲကြီးပေါ်အောင်လို့မဆုံးပေါ့နော်မှန်ပါဗျာအဲ့လိုဖြစ်နေအဲ့လိုနဲ့ပဲလူတွေလည်းပဲဒါဖျားကိုကိုယ်ရတယ်လို့ပြောပါပေါ့နော်မှန်ပါဗျာအဲ့လိုဖျားကိုကိုယ်ွယ်ပြီးတော့ကိုယ်ွယ်တယ်ဆိုတာကျုပ်တို့ခေါင်းထဲကိုအဲ့ဖျားထည့်ထားလိုက်တာပါပဲမှန်ပါဗျာအဲ့ဖျားက
တပါဗျာဖះဟောတာတရားကြတော့အဲ့ဖះနဲ့ညီညွတ်အောင်လူတွေကြားချင်းကြတာမဟုတ်လားတပါဗျာအကြည့်ချင်းကြတာဆိုတဲ့အခါကြတော့အဲ့ဖះတော့တကူတွေလည်းတိတ်ကြီးတယ်ပါရမီတွေလည်းဖြည့်လာလိုက်တာကိုကအနေတော့တော့မဟုတ်ဘူးလို့ဆိုတဲ့အခါကြတော့ဒီတရားတာမန်ငါလေးဥပမင်္ဂလာတုတ်တံဟောတယ်မင်္ဂလာတုတ်တံဟောတယ်ဆိုမင်္ဂလာဆိုတဲ့ဟာလေးကလူမိုက်ကိုမြှွေးတာမင်္ဂလာပညာရှိကိုမြှွေးတာမင်္ဂလာဒါစစ်တော့တာမန်အဖြစ်သိနေရတဲ့အရာလုံးလုံးပဲမဟုတ်လားဟုတ်ပါဗျာဟိုအဲ့လိုဆိုတဲ့ခါကျတော့ဒါလောကုတ္တရာတရားမဟုတ်ဘူးလို့ဖြစ်သွားပါဗျာတော်ပါဗျာဘာတရားလဲလို့ဆိုတဲ့ခါကျတော့ဒါလောကီတရားပေါ့မင်္ဂလာဆိုတာလောကီပဲဟိုအဲ့လိုဖြစ်သွားတယ်နော်တမန်တကယ်တော့လောကီရေလောကုတ္တရာရေလည်းမကွဲဘူးလောကုတ္တရာဆိုတာတိတ်ထူဆန်းရမယ်လို့စိတ်ထဲမှတ်တယ်တမန်ဗျာတိတ်ထူဆန်းရမယ်ဆိုတာဘယ်လိုထူဆန်းပါလဲလို့ဆိုရခါကြတော့ဘာမှကိုမရှိတော့တဲ့အဖြစ်ရောငါလည်းမရှိသူညာလည်းမရှိယောက်ျားတွေမိန်းမတွေလည်းမရှိပုဂ္ဂိုလ်တွေတတ္တဝါတွေလည်းမရှိဘာမှကိုမရှိတဲ့အဖြစ်စီကိုရောဒါတော့အဲ့ဒါမှဒါနိဗ္ဗာန်ဆိုတဲ့ဟာလည်းပဲတကယ်ဒါဘယ်သူမှမပြောတဲ့အပြောတစ်ခုပေါ့တော့အဲ့လိုမျိုးလို့ဖြစ်သွားတယ်အဲ့လိုဆိုတော့အဲ့ဒီစီကိုဆိုင်တဲ့တရားမျိုးကြပါလေပဲတရားလို့ထင်တယ်တကယ်လို့အဲ့ဒီတရားထဲမှာလူတွေပါနေတယ်လူရဲ့အမှုတွေပါနေတယ်ဆိုရင်တရားမဟုတ်ဘူးလို့ထင်တယ်လောကီလို့ထင်တယ်ဒါလောကီပဲအဲ့လိုထင်တယ်အဲ့လိုဆိုတော့ဘုရားနဲ့ဆက်လျင်းပြီးတော့တည်နေကြတာတည်းကလည်းပဲအလုံးတယောက်ထင်းမဟုတ်ဘူးဘုန်းတို့ဆိုရင်ဒီတည်ကိုစားတည်ပြီးတော့ခိုင်းကြတော့အင်းငါတို့ကလည်းတို့တရားတော့ဟောလို့လည်းရမှာမဟုတ်ပါဘူးလို့ဟောလို့ဆိုတော့တို့ကလည်းတို့ဘုရားနဲ့တိုင်းတိုင်ပြီးနားထောင်ပါလို့ဟုတ်ပါဗျာအဲဘုရားတို့ဒီရှိနေတယ်များတော့လည်းပဲငါတို့တရားအတွက်နေရာလည်းမရှိဘူးလို့ဟုတ်အဲ့လိုပဲတည်နေတယ်ဗျာနော်အဲ့လိုဆိုတော့ဟာတကယ်တော့အဲ့ဒီဖျားကိုငါတို့ကနေပြီးတော့ဖျားမဟုတ်ဘူးလို့ဖျက်ပါလေခက်လိုက်တာပေါ့ဟုတ်တော့တမန်ပါဗျာအဲ့ဖျားကိုဖျားမဟုတ်ဘူးလို့ပြောရမှာလေခက်လိုက်တာဆိုပြီးတော့ဖျားနဲ့ဆက်လျင်းပြီးတော့ပုံတဘုံကိုဖောရှင်တာပေါ့တော့တမန်ပါဗျာပုံတဘုံဖောတော့သူများတွေကိုရှိရပုံကိုယ်တွေလည်းပဲရှိရသူတို့ဖောရှင်တာလို့ဖောခဲ့တာပဲမဟုတ်လားကိုကကြလည်းအဲ့လိုဖောသလိုပဲဖြစ်နေမှာပေါ့လို့သူတို့တည်းမှာပဲကိုရောက်နေမှာပဲပေါ့နော်တမန်အဲ့လိုစိတ်ထဲကထင်တယ်တကယ်တမ်းကတော့အဲဖျားကိုပုဂ္ဂိုလ်ကြီးမသိဘူးထားလိုက်ပါတော့နော်ပုဂ္ဂိုလ်ကြီးမသိတောင်မှလည်းသူပြောခဲ့တဲ့စကားတွေကတော့သူ့ပုံပေါ်မှာပဲမဟုတ်လားမှန်ပါဗျာ
ဥပမာဘူဂျောအောင်ဆန်းဆိုတဲ့သူကိုပုံပေါ်ကျင်နေဆိုရင်ဘူဂျောဆန်းရဲ့ပြုခဲ့ဘူးခဲ့ပြောခဲ့ဆိုခဲ့တာတွေကိုသိရတာပဲဟုတ်လားမှန်ပါဗျာဘူဂျောဆန်းရဲ့အတိတ်ဘဝတွေမမွေးခင်ဘဝတွေဘာတွေမဟုတ်ဘူးเนาะမှန်ပါဗျာအဲ့ဒီလိုပဲဘူဂျောဆန်းကဘာတွေလုပ်ခဲ့တယ်ဘာတွေဖြစ်ထွန်းနေခဲ့တယ်ဖြစ်ထွန်းနေတာလည်းပြပါဖြစ်ပါဘူးเนาะဘူဂျောဆန်းအာဇာနည်ဖြစ်နေဒါလှုပ်ဆောင်လိုက်တာလေခေါင်းဆောင်ပြီးလှုပ်ဆောင်လိုက်တာလေပေါ်မှာနေပြီးတော့အင်္ဂလိပ်အစိုးရလက်အောက်ကနေပြီးတော့ဒါဘယ်လိုမှလွတ်လပ်နိုင်လောက်တဲ့အနေအထားမရှိဘူးလို့ထင်နေရရနေပြီးတော့ဟောလွတ်လပ်လာတယ်နော်ဘာဖြစ်လို့လို့ဆိုရင်တော့ဗမာမာကလက်နဲ့လည်းမရှိဘူးပေါ့နော်လက်နဲ့လည်းမရှိဘူးစိတ်ဓာတ်လည်းမရှိဘူးလို့ဆိုတဲ့အခါကျတော့လည်းနဲ့စိတ်ဓာတ်နဲ့အုတ်ချုပ်ရေးပြီးပြီးစီစီနဲ့အုတ်ချုပ်ပေးနေတဲ့အင်္ဂလိပ်ကိုဘယ်လိုဒေါ်လာမလဲပေါ့နော်မှန်ပါဗျာအဲအဲ့လိုဆိုတော့လည်းအင်္ဂလိပ်ကိုဒေါ်လာဖို့ဆိုတာစိတ်ကူးလို့တောင်းမှမတော်ဘူးလို့သူပြောမှာပေါ့နော်မှန်ပါဗျာအဲဘူဂျောဆာကသူစိတ်ကူးကူးတယ်ဒေါ်ကိုဒေါ်လာရမယ်အဲတကယ်လည်းပဲသူဟာတော့ရသွားတယ်လို့ပြောမှာပေါ့နော်မှန်ပါဗျာအဲသူတည်ပြီးနောက်သူကတော့ဇူလိုင်လမှာတည်တယ်ဆိုတော့နောက်တည့်ရဲ့ဇန်နဝါရီလကျတော့လည်းရပါအဲ့တော့ဒါကတော့သူလုတ်သွားလို့ဖြစ်ထွန်းလာတယ်ဖြစ်ထွန်းချက်လို့ဆိုပြောကြတော့အဲ့လိုဖြစ်ထွန်းအောင်သူဘာတွေပြောခဲ့ရလဲဘာတွေလုတ်ခဲ့ရလဲဒါကြည့်ရမှာပေါ့လားနော်ဒါဘုရားဆံပုံပေါ်လာဖို့ရဆိုရင်သူလုတ်ဆောင်ချက်တွေနဲ့ပဲကြည့်ရမှာပေါ့နော်အဲ့ဘုရားပြောခဲ့တဲ့စကားတွေနဲ့ပဲဘုရားပုံကပေါ်ပါဘုရားပြောခဲ့တဲ့စကားတွေမတိပဲနဲ့ရတော့ဘုရားပုံကပေါ်လို့မရဘူးတမန်ပါအဖေပုံဖို့ကြတယ်ဆိုတဲ့ဟာတွေကလည်းပဲအဖေတရားကြွယ်ပြီးမှဖို့ကြတာဖေတရားပျောက်သွားပြီးရှိနေနောက်ပိုင်းကြပါတော့အဲအဲ့လိုပုံဖို့ကြတာဆိုတော့ဟောဖေပုံနေလည်းမဟုတ်တယ်တော့အဲလှထက်လှဖြစ်အောင်ပုံဖို့တာပဲဗျာเนาะအဲပုံဖို့ကြတာလှတာပဲရှိတယ်တကယ်ကြတော့ဘာလို့ကိုမတည်ဖြစ်နေတယ်အဲ့လိုဆိုတော့လေတရားဘယ်လိုလုပ်ပေါ်မလဲလို့ပါဗျာအဲတရားဘယ်လိုလုပ်ပေါ်မလဲဆိုတော့ဖေမှမတည်ရင်ဖះကိုလွှဲမပြီးတည်နေရဲ့အဲဖះတရားကိုတည်တဲ့အခါမှာတော့တကယ်လူလောကနဲ့မလွှဲတာကိုသိရမှာမဟုတ်လားမလွှဲတာကိုသိရမှာကိုဖះပုံကြီးကလွှဲပြီးထားတာဆိုတဲ့အခါကျတော့ဖះပုံနဲ့တည်တဲ့တရားနဲ့မကိုက်ဘူးလို့ထင်တာတရားမဟုတ်ဘူးလို့ဆိုပြီးပယ်ကြပါပဲပေါ့နော်အဲလို့ဆိုတော့ဟာဒီအခုကျွတ်တို့ဗုဒ္ဓဘာသာဖြစ်တဲ့သူတွေဆိုရင်တကယ်ဗုဒ္ဓဘာသာတရားကိုပိပိတတာသိစေခြင်းလေလို့ဆိုရင်လိုအပ်တဲ့အချက်တစ်ချက်ရှိတယ်။အဲ့ဒီတစ်ချက်ကတော့ဘုရားကိုသိရလိမ့်မယ်လို့သူပြောမှာပေါ့နော်။ဟုတ်ပါဗျာ။အဲ့ဘုရားကိုသိရလိမ့်မယ်ဆိုတာဘုရားမသိဘဲနဲ့ရတော့ဘုရားပုံမှန်ကိုမသိဘဲနဲ့ဆိုရင်ကတော့အဲပုံမှားကြီးတစ်ခုသိထားတယ်ဆိုလို့ရှိရင်အဲ့ဒီပုံမှားကြီးနဲ့တရားကိုတိုင်းမှာပေါ့လား။ဟုတ်ပါဗျာ။တိုင်းပြီဆိုရင်ဖျားနေတော့မကြိုက်ဘူးလို့ဆိုရင်ဒီဟာဒီတရားမမှန်ဘူးလို့ဆိုတော့ပယ်ပါပဲမဟုတ်လားမှန်ပါဗျာအဲ့လို့ဆိုရင်တော့အဲတရားကိုပယ်ပြီးဆိုရင်လည်းဗုဒ္ဓဘာသာတော့မဟုတ်ဘူးလို့ပြောမှာပေါ့နော်ဗုဒ္ဓဘာသာဖြစ်ခြင်းနဲ့ဆိုရင်တရားရရလိမ့်မယ်တရားရဖို့အတွက်ဆိုလို့ရှိရင်တော့ဖြစ်ဖျားမှန်ရလိမ့်မယ်ဖျားမမှန်ရင်အဲဖျားမားကိုတိနေရင်အဲ့ဒီဖျားဟောတယ်ဆိုတဲ့တရားကြတော့ဒါဖះပါနေရလည်းမကြိုက်ဘူးဖြစ်လိမ့်မယ်နော်တမန်ပါမကြိုက်ဘူးဖြစ်ရင်အဲ့တရားမှာအဲ့တရားမှန်ကိုဖះမားနဲ့မကြိုက်တဲ့အတွက်ဒီတရားလည်းအမှားရွယ်လို့ဆိုတာမျိုးလို့လောက်ကြလိမ့်မယ်ပြီးတော့ဒီတော့လည်းပဲဒီတရားကမထွန်းအားနိုင်ဘူးလို့ပြောရမှာနော်တမန်ပါအဲ့တော့ကျွတ်တို့ဒီဗုဒ္ဓဘာသာစစ်စစ်ကျွတ်တို့လူတွေဖြစ်စီကျင်တယ်လို့ဆိုလို့ရှိရင်တရားတွေကဘယ်အချက်တွေဘယ်အချက်တွေဘယ်အချက်တွေသိရမယ်လို့ဆိုတာထက်ပထမဆုံးကတော့ဖျားတည်ရမယ်လို့သူတို့ပြောမှာပေါ့နော်အဲလို့ဆိုတော့ဖျားတည်ရမယ်လို့ဆိုတဲ့အခါကျတော့ဖျားနဲ့ဆက်လျင်းပြီးကျွတ်တို့လည်းပဲမနေတော့ဟောတနေတော့ဟာရောပြောပါတယ်မှန်ပါဗျာအဲ့ပြောတာတွေကဘာတွေပြောသလဲလို့ဆိုလို့ရှင်ကတော့ဖြင့်ဖျားဟာလူပဲဒါပြောတာမဟုတ်လားတမန်ပါဗျာလူဆိုတာတော့တူတူကိုကိုကလေးတော့ဘာတည်တာမဟုတ်တာနော်တမန်ပါဗျာကလေးတော့ဘာတည်တာမဟုတ်တာဆိုရင်လည်းပဲသူ့အလိုလိုက်ပြီးသူ့အကြိုက်ကိုဆောင်းနေရင်တော့လည်းပဲတကြီးလူဆိုတော့မဖြစ်ဘူးတော့เนาะတမန်ပါဗျာသူ့ကြိုက်နဲ့သူ့အလိုက်ကိုမဆောင်ရွက်ဘူးအဲဘာခင်တို့ဘာလို့ဆိုတဲ့သူတွေကနေပြီးတော့ဒါသူတို့ခုနဲ့ဆောင်ရွက်တယ်ဆိုရင်သူကလည်းပဲကြိတ်ကံကံဖြစ်သွားပြီးတော့က
ဒါဘယ်လိုမှဒါတော့မဖြစ်နိုင်ဘူးလို့သူတို့ပြောကြပါလို့เนาะမှန်ပါဗျာလူတို့ဖြစ်ကြမှာပဲပေါ့အဲအဲ့လိုမျိုးလို့ဒါလူဆိုတော့ကလေးတော့ဆိုတော့ဘာမှသိတာပါမဟုတ်တာဆိုတော့သူ့ဘဝကြီးရဲ့အနေထားအလျောက်တိုင်းပဲသူဖြစ်သွားမှာပေါ့เนาะမှန်ပါဗျာအဲ့လိုဖြစ်တဲ့အတွက်ဘုရားလူပဲလို့ဆိုရင်ဟုတ်ပြီလူကနေပြီးတော့ဘာဖြစ်လို့သူဘုရားဖြစ်ပါလဲဘုရားဖြစ်ပါလဲဆိုတော့သူလူအမှုတွေကိုဆောင်ရွက်ရတယ်ဆောင်ရွက်ရင်းကနေပြီးတော့လူအမှုတွေမှာအဖြစ်ရရှာလို့မရဘူးအဖြစ်ရရှာလို့မရဘူးလို့ဆိုတာကတော့ तू ကတော့အဲတရားကြီးမှာအာဏာရှိတဲ့သူဆိုတော့ तू ကနေအမိန်ပေးလိုက်ရင်တော့ဒီလူသေးဆိုရင်သေးပါပေါ့နော်အဲဒီလူထောက်ချဆိုရင်ကြပါပေါ့နော်အဲ့လိုဖြစ်မိမယ်လို့လည်းပဲဒီသူတွေကပြန်ပြန်ပြီးတော့ပဲလှုပ်ဆောင်တာဆိုတော့ဟာလူလောကကြီးမငြိမ်းချမ်းပါလားလို့တယောက်မတရားလို့စီရင်လိုက်လို့တရားသွားတယ်လို့ဆိုတာတရားသွားတာရေလို့ဖုံပဲနဲ့အဲ့ဒီသူ့ကိုဖယ်ရှားပြလိုက်လို့ဟုတ်လို့ဟုတ်နော်တရားတယ်လို့ဖြစ်သွားတာတော့တမတကယ်လူတွေကြာနေပြီးတော့အဲ့ဒီမတရားတဲ့ဖြစ်ရတဲ့ဒီထွက်နေတဲ့ဟာတွေကိုပျောက်ကွယ်သွားအောင်သူမလုပ်တတ်ဘူးတော့တမမလုတ်တတ်တော့ဒါဟာတော့ဖြင့်ဒါအတော်ကိုလိုအပ်တဲ့အရာပဲလိုအပ်တဲ့အရာဖြစ်မှာလို့ကိုကတော့လုတ်ကိုမလုတ်နိုင်ဘူးလို့ဆိုတာသိတော့ဒီလိုမလုတ်နိုင်တဲ့လူတွေကအလုံးလို့လို့ဖြစ်တယ်ပြရတော့ဒါကြီးလည်းအယူတွေလို့ပဲပေါ့နော်အဲအဲ့လို့ဆိုတော့ဒီသူတွေကနေကိုယ်ပြုစုနေတယ်ယူရနေတယ်ဖေးမနေတယ်အဆရှိပြန်ရှိပြီပဲဒီအယူတွေလိုဟာမျိုးရဲ့ပြုစုယူရတာကြီးနဲ့တာယာပြီးနေဖို့ကြတော့လည်းတဲပြီးမလွယ်ဘူးဟုတ်လားတမန်ပါဗျာကိုယ့်ရဲ့စားဝယ်တောက်ခွဲတွေကိုယ်ခွဲစီဝယ်တွေနေဝယ်ထိုင်ဝယ်တွေပြုဝယ်စုဝယ်လူတွေကပြနေတဲ့လူတွေချင်းဆိုပြနေတဲ့လူတွေမျိုးစုံတော့သူ့ကိုဖျော်ဖြေနေရှိတာပေါ့တော့တမန်ပါရှိပြီမဲ့အဲ့ဒီသူတွေကိုကြည့်လိုက်တော့ဟာဒီသူတွေကအယူတွေလိုပဲပေါ့နော်အဲ့လိုဆိုရင်အယူတွေရဲ့ပြုစုကိုခံယူနေတာအရာငါတော့မလားပေါ့အဲ့လိုဖြစ်တော့ငါတော့တရားကိုရှာမှဖြစ်တော့ပဲဆိုပြီးတော့အဲ့ဒါသူအဲ့ဒီလောကကြီးကိုတော့ကြောက်ခိုင်းပြီးတော့သူတော့ထွက်တာတော့တမန်ပါဗျာအဲ့ဒါပြောစင်တော့ဖြစ်စဉ်လေးကိုမြင်တော့ပြောလိုက်တာတော့တမန်ပါဗျာအဲ့တော့ဒါလေးကိုကယ်မြင်ကြပါလို့သူပြောမှာပေါ့တော့တမန်ပါဗျာဘာဖြစ်လို့ဆိုရင်တော့ကိုကတရားကိုတွားတော့ပါလို့ဆိုတော့တရားကလည်းပဲလူနဲ့စီလျော်တဲ့ဟာကိုလူကနေပြီးဆောင်ရွက်နိုင်တဲ့ဟာကိုဟုတ်တော့ဟိုတရားတော်ရဲ့ဂုဏ်ကြီးဆိုတာလေးကိုညွှတ်ကြည့်လိုက်ရင်တော့သိပါတယ်သက္ခတော်ဘုရားဒါဓမောတဲ့ဘုရားဒါမြတ်စွာဘုရားဟောကြားတဲ့ဓမောတရားတော်ဆိုတာတဲ့သက္ခတော်တကယ်ကိုစကားကောင်းဖြစ်ရမယ်တဲ့ဘုရားပြောလိုက်တဲ့စကားဘုရားဟောလိုက်တဲ့တရားဟာစကားကောင်းတယ်စကားကောင်းဆိုတာတယောစရာမရှိပြက်ချော်စရာမရှိကဲရစရာမရှိပေါ့တော့အဲတကယ်လို့ပြက်ချော်သူတယောသူရှိရင်လေသူဖြည့်ရှင်းလိုက်လို့ရှိရင်သူကတည်းကတော့သူ့ရဲ့တယောတာပြက်ချော်တာတွေကိုရှော့ချပေးရမှာပေါ့နော်အဲလို့ဆိုမရှိဘူးပေါ့နော်အဲတော့သက္ခတာလို့ဆိုသူ့ရဲ့စကားတကယ်ကိုသက္ခတာဖြစ်တယ်လို့ဒါတရားရဲ့ဂုဏ်ကြီးတစ်ချက်ပဲပေါ့နော်နောက်တစ်ခါဒုတိယတစ်ချက်ကျတော့ပန္ဒိဋ္ဌိကောတဲ့ပန္ဒိဋ္ဌိကောဆိုတာဗာမံဝတ္တိတဘောလို့ဆိုတာဝတ္တိတဝါဆိုတာအမြင်ခံရတယ်အတန်ဒိဋ္ဌိကဆိုတဲ့တရားဟာအတရားဟောသူရောတရားနာသူရောမြင်တဲ့အရာဖြစ်ရပါဟုတ်နော်တမန်ပါဗျာအတရားဟောတယ်ဆိုတာများသောဖြင့်မမြင်တာကိုဟောကြတာပေါ့လားတမန်ပါဗျာမမြင်တာကိုဟောတယ်လို့နာကြားကြရတဲ့သူကလည်းအတန်နောက်ပဲလိုက်ကြတာတမန်အဲသူဟောတဲ့စကားရဲ့စကားနဲ့ကိုမမြင်ပါဘူးဗျာနော်တမန်အဲ့တော့တဏှိတိကမဖြစ်ဘူးလို့ပြောကြလို့နော်အဲ့ဘသူတည်လို့ငရေဝဲကြတယ်ကဲဘသူမြင်ပါလဲနော်မှန်ပါဗျာဘသူတည်လို့တော့နတ်ပြည်ရောက်မယ်ဆိုလည်းကဲဘသူမြင်ပါလဲနော်မြင်ပါဗျာဘသူတည်နော်တကယ်ကိုရဟန္တာကြီးတည်နော်ဘုရင်နိဗ္ဗာန်စံနေဆိုပြီးနိဗ္ဗာန်ရောက်တာပေါ့လို့ဆိုတာကဲသာဘသူသိပါနော်မှန်ပါဗျာနိဗ္ဗာန်ဆိုတာဘာလို့ပဲရောက်တာတော့ဘယ်လိုဖြစ်တာတော့ဘာမှမသိဘူးနော်မှန်ဟောအဲ့လိုဆိုတော့တကယ်ဘုရားရဲ့တရားမှာဂုံကြီးကတဏှိဋ္ဌိကရှိတယ်တွက္ခတာရှိတယ်တွက္ခတာဆိုတာဟုတ်နော်တကယ်ကိုသက္ကောင်းဖြစ်တယ်တဏှိဋ္ဌိကဆိုတာကမြင်ရတယ်မှန်ပါဗျာသက္ကနဲ့ရှိတယ်ဗျာဘုရားပြုတာက
တခါအကာလီကောဆိုတော့တတိယဒီကုန်ကြီးတစ်ချက်ဖြစ်နေဆိုအကာလီကာဆိုတာတော့ဒီကာလအချားမရှိဘူးပေါ့အချိန်ပြည့်မှန်တယ်ပေါ့နော်အဲဒီတစ်ချိန်နဲ့မှန်တာမဟုတ်ဘူးပေါ့ဒီမြန်မာပြည်မှာမှန်တာမဟုတ်ဘူးအမေရိကန်မှာလည်းမှန်တယ်ဂျပန်မှာလည်းမှန်ပဲဒီကမ္ဘာမှာမှန်တာမဟုတ်ဘူးလဘော်တက်တော်လည်းမှန်တယ်ဟုတ်တော့တခြားတခြားကမ္ဘာကိုရောက်နေရင်လည်းတခြားတခြားဂျိုကိုရောက်နေရင်လည်းသူမှန်ပဲနေရာလည်းမရွေဘူးပေါ့နော်ချိန်လည်းမရွေးဘူးပေါ့အဲ့ဒါပတ်နေကြလို့ဒါကိုအကာလီကာလို့ပြောတယ်ဆိုတော့အာကာလာမရွေးမှန်တယ်လို့ဆိုရင်တော့ခင်ပြောဝင်မယ်လို့လည်းပဲတရားမပြောဘူးပေါ့နော်ပါဗျာတကယ်ဆိုတော့ဒီတရားရဲ့ဂုဏ်ကြီးကလူနဲ့ပတ်သက်တာတွေကြီးတယ်ပဲနော်ပါဗျာဘာလို့လဲဆိုတော့လူရလို့ဖြစ်နေလူအသိနဲ့တည်လိုက်ရတာဧကန္တဒါအကဲရှာမရှိဘူးဒါငါလည်းနားလေတယ်ဒါတော့ချိန်မီအဲ့တိုင်ဖြစ်နေတာပဲပေါ့အဲ့လိုပေါ့နော်တင်းချာလို့ပေါ့နော်တင်းနဲ့နဲ့နဲ့ပေါ့သုံးလို့ဆိုတာဟာဗမာပြည်မှာမှတင်းနဲ့နဲ့ပေါ့သုံးလို့ပြောရတာမဟုတ်ဘူးဒေဝပြည်မှာလည်းပြောရမှာပဲကလားပြည်မှာလည်းပြောရမှာပဲဂျပန်ပြည်မှာလည်းပြောရမှာပဲနော်ဟိုလောက်ရောရောက်သွားရင်လည်းတစ်ခုနဲ့တစ်ခုပေါ့သုံးခုပဲဖြစ်မှာပဲအာဒီကမ္ဘာပြည်မှာသာတစ်ခုနဲ့တစ်ခုပေါ့သုံးခုဖြစ်တာလောက်ရောရောက်လို့ရှိရင်သုံးခုမကန့်ချင်တာဘူးလို့အဲမရှိချင်တာဘူးလို့ပြောလို့မရဘူးအဲ့လိုပဲသူကဆိုလိုတာတော့ဖြင့်ဒီလိုမျိုးလိုတင်းချာဆိုတဲ့အရာမကံပြီးနေတယ်လို့အတိုင်းပဲဒီဘုရားရဲ့တရားဆိုတာလည်းပဲမကံပြီးနေတယ်ဟောဒီလိုပြောတာပါနော်မှန်ပါဗျာအေဟိပတ္တိကောဆိုလိုတာခါလေကိုပြောလိုက်တဲ့စကားကိုတစ်ဖက်ကမမြင်ဘူးလို့ဆိုလို့ရှိရဲ့လုံးဝအဲ့ဒီပြောစကားရဲ့ဖြစ်ရစီအထိပြလို့ရတယ်ဟုတ်လားမှန်ပါဗျာဟောပြလို့မရတဲ့ဟာရဲ့လို့မရှိအောင်နော်အလပြလို့မရတဲ့ဟာရဲ့လို့မရှိရတဲ့ဟာဆိုတာတကယ်ကိုလူပိတာတာလို့ပြောပါတော့တမပါဗျာအဲတရားဟာတကယ်လူရဲ့တရားလို့ဆိုတာပိတာတဲ့အကြောင်းတရားရဲ့ဂုဏ်ကြီးတွေကွာဖော်ပြနေတယ်လို့သူတို့ပြောပါတော့တော့တမပါဗျာနောက်ဩပနေယိကဆိုတာဩပနေယိကဆိုတာတကယ်ကြတော့သူသိပြီးသွားပြီသူရပြီးသွားပြီသူတော့နဲ့ဝင်ပြီးသွားပြီလို့ဆိုလို့ရှိရင်ကတော့ပြန်မထွက်တော့ဟုတ်လားတမအပြောင်းမထွက်တော့ဘူးလို့ဆိုတာအတိတာကတော့ဖြင့်ပြောင်းမသွားတော့ဘူးကတ်နေတယ်လို့သူပြောတာပေါ့နော်အမှန်ကနေတော့ပြင်လို့မရတော့ဘူးမပန်တဲ့အာတစ်ခုသိရင်ကတော့ဒါပြောင်းလို့ရသေးတယ်နော်ကတ်မနေဘူးပေါ့နော်မန္နာကိုတယောက်ကပြောပြီးဆိုရင်ဩငါတိထတာမမှန်ပါလားလို့ဆိုတာကိုပြောင်းပြလိုက်ပါပေါ့နော်ခုကတော့အဲ့တင်းချာတိတယ်လို့ပဲတင်းတဲ့ပေါင်းသုံးလို့သိပြီးသားရဲ့ဒါဖေတော့မှသူမပြောင်းတော့သူရအမြဲတမ်းကတ်နေတယ်ပေါ့ခွာတော့ဘုရားဩပနေဤကပါနော်နောက်ပစ္စတံဝိဓိတဝလို့ဆိုတာတကယ်လက်တွေ့လည်းပဲအကျိုးခံစားရတယ်ပေါ့ဘာမှအကျိုးမရှိတဲ့အမှန်ရဲ့လို့မဟုတ်ဘူးပေါ့နော်ဘုရားရဲ့တရားဆိုတာအဲလိုပြောတယ်အဲလိုဆိုတဲ့အခါကျတော့ဒီတရားရဲ့ဂုဏ်ကြီး6ချက်လို့ဆိုတဲ့အရင်ချင်း6ချက်ကတကယ်ကိုလူနဲ့အတိမတ်ဆုံးရာလို့ပြောပါပေါ့နော်အဲ့တော့လူနဲ့လက်လမ်းမမိတဲ့ဟာတို့တခုမှမပါဘူးเนาะခုတော့အဲ့လိုတော့ဟုတ်ဘူးရနော်အဲတရားတွေအဖြစ်မတိတာပဲများနေတယ်လို့ပြောမှာပေါ့เนาะအဲ့ဒါဘာဖြစ်လို့လဲဆိုရင်တော့ဖះမားရဟာနေပြီးတော့ဟုတ်เนาะအဲ့တရားတွေမားခဲ့ကြတာပေါ့เนาะဒါကြီးလို့ဘာဖြစ်လို့ဖះမားတာလို့ဆိုတရားမားရဟာနေပြီးတော့ဖះမားတွေကိုပို့ခေါ်ကြတာပေါ့เนาะတရားမားပြီးတည်တော့ไอ้เตียรี่ฮ้อเกเรปู่กูตึกเมียนแยกเตตึกกูหอบมาเนตึกกูเวอโจษีเรเนะဆိုပြီးအခါတည်းဘုရားပုံခေါ်ကြပြန်တေးတော်တာဟောเนาะအဲ့တော့တရားမသိလို့ဘုရားမားတွေကိုပို့ခေါ်တာအဲ့ဘုရားမားတွေကြောက်မလို့တရားပြန်ပြီးတော့တီးလို့မရတော့ဘူးဖြစ်သွားတာအဲ့လို့ဆိုတော့အဲကျုပ်တို့ရဲ့ဗုဒ္ဓဘာသာဟာတရားမသိရင်လည်းဗုဒ္ဓဘာသာမဟုတ်ဘူးလေတမန်ပါဗျာဘုရားဝါဒမဟုတ်တာဆိုတော့တရားသိဖို့လိုတာဆိုတော့တရားသိဖို့လိုတာတဲ့မှာတရားပဲပြောဖို့လိုတာလားလို့မေးဘုရားပြောဖို့လိုတယ်ဘုရားမသိရင်ကတော့ဘုရားကိုတလွဲသိထားတဲ့သူတယောက်ကိုအဲတရားသွားပြောကြည့်ပါလောကတစ်ခါလည်းလက်ခံကြရဘူးဒီလိုပြောကြလို့ပေါ့တမန်ပါဗျာအဲ့လို့ဆိုရင်ဘုရားကဘယ်လိုလုပ်မှာတော့ဘာလို့ဆိုတဲ့ဟာတွေတော့မေးချင်စရာဖြစ်လာတယ်နော်တမန်သူတို့ဟာဘာမှလည်းမရှိဘာလည်းမရှိဟောဒီလိုပြောမှာပေါ့နော်တမန်နောက်ဘဝလည်းမရှိရှေးဘဝလည်းမရှိနဲ့ဆိုရင်ထေရဝါဒတွေအကျိုးတို့တရားကိုတစ်ဆက်ကလေးတောင်လက်မခံကြဘူးနော်တမန်ပါဗျာဘာဖြစ်လို့လက်မခံတာလဲဆိုရင်
သူတို့သိထားတဲ့နောက်ဘဝနဲ့ကျုပ်တို့ရဲ့အယူဆကစမ်းကျင်တယ်ကန့်လန့်ဖြစ်တော့ကန့်လန့်ဖြစ်နေတော့အာဒါကူကမိစ္ဆာဒိဋ္ဌိဖြစ်နေတာဟောကျုပ်တို့ပြောတာတကယ်တော့သူတို့ကမိစ္ဆာဒိဋ္ဌိဖြစ်နေတာမိစ္ဆာဒိဋ္ဌိဖြစ်နေတော့မှားတဲ့အမြင်ကိုသူတို့ကမြင်နေတာသူတို့ကမြင်နေတာနောက်ဘဝရှိတယ်နောက်ဘဝဖြစ်မယ်အစရှိပဲလို့သိနေတာပေါ့เนาะအဲ့ဒါကူကသူတို့အမြင်မှားအဲ့ဒီအမြင်မှားကနေပြီးတော့ဒီကိုပြန်ကြည့်လိုက်တဲ့အခါကျတော့တရားအဲ့ဒီနောက်ဘဝဆိုရဖြစ်တယ်လို့ဖြစ်ဘူးလို့ဆိုတာမယူတော့ဘူးမယူတော့ဘူးလို့ဆိုရင်အဲ့ဒါကမိစ္ဆာဒိဋ္ဌိပဲနဲ့မိစ္ဆာဒိဋ္ဌိမဟုတ်တဲ့သူကိုမိစ္ဆာဒိဋ္ဌိဖြစ်နေတဲ့သူကပြန်ဆွဆွဲတာခံရတာပြောကြတယ်เนาะတမန်တော့ဘုန်းတို့ဆိုရင်မနာဘူးကိုယ်မိစ္ဆာဒိဋ္ဌိလို့ပြောတာမနာဘူးပေါ့เนาะကိုယ်မိစ္ဆာဒိဋ္ဌိမဟုတ်တာရှင်းလို့ရတယ်သူတို့မိစ္ဆာဒိဋ္ဌိဖြစ်နေတာကြတော့ရှင်းလို့မရမရဘူးဟောမားတာကြီးမြင်နေတာကြီးပေါ့เนาะအဲ့လိုဖြစ်တဲ့အတွက်ဒါထေရဝါဒီတွေဟာသူတို့ထေရဝါဒရဲ့တရားမှားတော့ဘုရားလည်းမှားတာပေါ့ဘုရားမှားတဲ့အခါကျတော့ဘုရားကိုပုံခေါ်လိုက်ကြတာဆိုလို့ရှိရင်ပြောပါစေတော့ဘုရားတဆူမကဘူးတဲ့နော်အဲကျုပ်တို့ဘုရားရဲ့ရှေ့ဟာကတ္တဗာဆိုတဲ့ဘုရားပွင့်နေဟုတ်လို့လားနော်အဲအစရှိပြည့်ဘုရားတွေဒီကဘာထဲမှာကို၄စုပွင့်တယ်ပေါ့နော်နောက်ထပ်တောင်းတဆူပွဲဥမာနဲ့ဟောအဲ့လိုတွေကလည်းပြောတော့တာဗျာနော်မှန်ပါဗျာအဲ့ဒါတွေကသူတို့စိတ်ဓာတ်ပိုင်ဆိုင်ရာတွေနဲ့တင်ပြချက်ထင်မြင်ချက်တွေသူတို့စိတ်ဓာတ်ဆိုတာဘာလဲလို့မေးရင်ခုခေတ်မှာလူတွေဟာတောလုံးတောင်လုံးလုံးတဲ့ခါမှာတဆီတွေမြင်တယ်လို့ပေါ့နော်မှန်ပါဗျာတရေတွေကိုမြင်တယ်လို့ပေါ့နော်မှန်ပါတဆီတွေတရေတွေဟာရှိလို့လားဆိုရှိတာတော့မဟုတ်ဘူးမရှိပေမဲ့လို့လည်းတစီချောက်ခံရတဲ့သူကတော့ရခိုင်နှုန်းတော်တော်များများရှိတယ်เนาะအဲအဲ့လိုပဲအချောက်မခံရလဲတစီချောက်တဲ့သူကတော့ရခိုင်နှုန်းပြည့်နေပါလောက်ကိုရှိတယ်လို့ပြောချင်ဆိုเนาะအဲ့တော့ဘာလို့တာလဲလို့မေးရယ်ခုနမရှိဘဲနဲ့မြင်တာဆိုတော့ဘာဖြစ်လို့မြင်တာလို့ဆိုတော့သူစေတစာနဲ့မြင်တာเนาะစေတစာနဲ့မြင်တာကတော့အကောင်းနေပွားလို့မြင်တာလားလို့ဆိုတော့ဟုတ်ဘူးမကောင်းနေပွားရနေပြီးတော့သူမြင်တာပေါ့เนาะအကောင်းနေပွားတယ်ဆိုတော့ရုပ်တွေပွားတယ်နာနေပွားတယ်လို့ဆိုရင်လည်းလောက်ကြတာရှိတယ်မို့လားမှန်ပါဗျာရုပ်တွေနာနေကိုပွားနေရင်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးနဲ့ဆိုတော့ဒါတွေကတော့တကယ်ပွားမယ်ဟာဒီပဲဆိုပြီးကလည်းပွားကြတာမို့လားမှန်ပါဗျာအဲ့ဒါလည်းယူပါဇံနေအယူပါဇံနေဖြစ်တာပေါ့နော်အဲ့ဒါဒီပွားတော့ပွားတာကိုပဲဇံလို့ခေါ်တာပါပဲဇံဆိုတဲ့စကားကတခြားမဟုတ်ဘူးတကယ်တော့ပွားစီနေတဲ့ဖြစ်ရကိုဇံပြောတာပါပဲအဲ့လိုဇံလို့ပြောတဲ့အခါကျတော့အဲ့ဒီဇံတွေကတကယ်တမ်းပွားလိုက်လို့အဆုံးတွင်ရောက်သွားပြီလို့ဆိုလို့ရှိရင်ပေါက်သွားရင်သူလည်းစိတ်တစားဝင်လာတယ်စိတ်ဖြစ်လာတယ်ပေါ့နော်အဲ့စိတ်ဖြစ်လာတဲ့အခါကျတော့အဲ့ဒီစိတ်ကနေပြီးတော့ဘုံမြင်ဒီမြင်လည်းမြင်တာတော့အဲ့လိုမြင်တဲ့အတွက်ဘာသာရေးတွေဖြစ်လာတာဗျာနော်ဘောခရိယံဘာသာရေးဆိုလို့ရှိရင်လည်းဒါကြားဘူးကြတာပဲခရစ်တော်ဆိုတာဟာအသက်ဆက်တဲ့နေ့လောက်ကပျောက်သွားတယ်တဲ့ပြောက်သွားပြီးတော့ဘယ်တော့လောက်ကြပါပြန်ပေါ်လို့ဆိုတော့30ကျော်လောက်ကြပါသူပြန်ပေါ်လာတာဟုတ်နော်အတကြားတဲ့ဘယ်ရောက်နေလဲဆိုတာကိုကိုခရီးဘာသာဝင်เนี่ยမသိကြဘူးလားဟုတ်နော်တကယ်တော့သူလည်းပဲဒါပြောလို့ရှင်တော့တရားသွားရှာနေတာလို့ပြောကြလို့နော်အဲ့တော့လေလူလောကအပြင်ဘက်ကိုရောက်သွားလိုက်တာဆိုတဲ့ခါကျလူလောကပျောက်သွားတာပေါ့နော်အဲအဲ့လိုဆိုဒီခရီးသာလာလို့ဆိုတော့မုစလင်ဆိုတဲ့သူလည်းပဲမူဟာမက်ပေါ့နော်ဝါမဲ့လည်းပဲအဲ့လိုပဲသူလည်းတရားထုတ်တာပဲသူ့မှာလည်းမိမရှိတယ်အဲ့ဒီမိမကတော့ဟိုဆိုးမကြီးနဲ့တူတယ်သူ့ဝယ်မှုကပေါ့နော်အဲဒါပေမဲ့သူကပိုက်ဆံတွေပါလေရှိသွားပြီပေါ့အရင်တော့ကတော့ဒီကလောက်မောင်းသမားပေါ့နော်ကလောက်မောင်းသမားဆိုတာသူတို့ဒီမှာကတော့ကလောက်တွေနဲ့ဒီ MBC တွေဟိုတဲဟိုပစ္စည်းတွေဒီတဲအဲ့လိုလောက်ကြတာဟုတ်တနေကနေတနေရတဲ့ကတည်းကအဲဒီမှာဆိုတော့နော်အဲ့လိုမျိုးလို့ဆင်းရဲလို့နေရနေပြီးတော့အဲ့ဒီကလောက်တည်းရဲ့အရှင်လည်းဖြစ်ကောင်းဖြစ်မှာပေါ့နော်ကုန်တဲ့တယောက်လည်းဖြစ်ကောင်းဖြစ်မှာပေါ့အဲပိုက်ဆက်ရှိတယ်သူဒီတယောက်နဲ့သူတင်ညားတာပေါ့နော်ညားတဲ့အခါကြပါသူကနေပြီးတော့သူပိုက်ဆက်ရှိလာလို့သူကြီးစိုးလာတဲ့အခါတော့ကြပါသူကတရားလုပ်ချင်တာဆိုတဲ့အခါကျတော့တရားတော့အထုတ်တာပေါ့နော်သူလည်းတရားထုတ်လို့ဘူးဆိုလည်းဘာသာဖြစ်တာလို့ပြောပါဗျာနော်တမန်ပါဗျာအဲ့လိုတယောက်တည်းနဲ့သွားပြီးတရားလုပ်ပြီးလို့ဆိုကြတော့ပေါ့ပါပဲတမန်ပါဗျာအဘဒါဆူဆူဝါဝါပေါက်တာမျိုးမဟုတ်ရင်တော့ပါပဲဆူ
သူသောဝါပေါက်တယ်ဆိုတော့ဘယုဒ္ဓခတွေပေါက်တာလဲဆိုသောဝါပေါက်တယ်လို့ပြောရမယ်သူတို့ရမှာအမျိုးသမီးတယောက်ဟာသူကအိမ်ထောင်ကတည်သွားတယ်သူမှသားသမီးတွေလည်းလင်သားရောက်ရှိတယ်အငယ်ဆုံးသားသမီးရဲ့အထက်ကကျူတော့ကျုပ်နဲ့အရွယ်လောက်ရှိတယ်အငယ်ဆုံးကတော့ကျုပ်တို့ရဲ့အောင်တာလောက်ကရှိတာပေါ့နော်သူ့ထက်ကလည်း2ယောက်3ယောက်ရှိတယ်2ယောက်ရှိတယ်သူ့ထက်ကအဲ့ဒီလိုသူအရင်ယောက်ျားနဲ့လေးတွေရပြီနောက်ပိုင်းမှာယောက်ျားတည်သွားတယ်နဲ့တူပါတယ်ကျွတ်တော့တော့သူ့ယောက်ျားရှိတာကိုလည်းမသိလိုက်ပါဘူးတည်သွားပြီးတဲ့နောက်ပိုင်းကျတော့ဟိုတခြားယောက်ျားလူတယောက်ကကျွတ်တို့ရလာပြီးအလုံးလုံးရင်တယ်သူနေညားတယ်ဗျာတော့အဲသူနေညားတဲ့အခါကျတော့သူဒီရွာမှာသမီးတွေလည်းမနေနိုင်မနေနိုင်တော့ဟိုရွာကိုလိုက်နေရတာပေါ့တော့ဟိုရွာမှာလိုက်နေတဲ့အခါကျတော့သူကလည်းသဘောလဲကောင်းတယ်ဗျာတော့အဲလိုမျိုးလူသဘောကောင်းဆိုတဲ့ခါကျတော့တရားပြတဲ့သူနဲ့တွေ့တဲ့ခါကျသူလည်းတရားထုတ်တာပေါ့တရားထုတ်တဲ့ခါကျယူသွားတယ်ဗျအဲ့ဒီမိမပေါ့တော့ဘာလို့ဆိုတော့သူစိတ်ကိုထိန်းတာပေါ့နော်စိတ်ထိန်းထားရင်ကနေပြီးတော့အဲထိန်းတယ်လားဆိုတာဟိုဘက်စီကိုစိတ်ကရောက်ပြီးဝင်စားသွားပါပေါ့နော်သူရဲ့မကြည်မြည်တဲ့ဟာတွေပေါ့နော်အဲ့ဒီဘက်စီရောက်သွားတဲ့ခါကျဟောအဲ့ဒါတွေပွားလိုက်တဲ့ခါကျတော့သူအဲ့ဒါအယူဖြစ်သွားတယ်လို့ပြောချင်တာတော့အဲ့လိုပဲဆိုလိုတာကတော့ပွားတာမှန်တော်ရဲ့မမှန်လို့ရှိရင်ခုနပြောသလိုပဲဟောယူသွားတယ်ဆိုတာမျိုးပေါ့မှန်ရင်ကတော့ယူတော့မသွားဘူးယူမသွားဘဲနဲ့တကူထွက်လာတယ်လို့ပြောမှလို့ပဲပေါ့နော်ဟောဟိုလိုမြင်တယ်ဒီလိုမြင်တယ်ဟိုဖြစ်မှာဟိုသူကနေမဖြစ်သေးခင်ကပြောလိုက်တယ်ဟောအဲ့လိုမျိုးပေါ့နော်ဟိုအဝေးမှာဖြစ်နေတဲ့ဟာကိုအဝေးလည်းတူမရောက်ခွင့်နဲ့သူကနေပြီးတော့မြင်ပြလိုက်တယ်ဟောအဲ့လိုမျိုးတွေရှိတယ်နော်အဲ့ဒါတွေကလည်းလက်တွေ့လို့ဖြစ်တဲ့အခါကျတော့ဟာဟုတ်တယ်တကောတကယ်ဟုတ်တယ်နဲ့ပိုက်ရတယ်ဗျာနော်မပယ်နိုင်ကြဘူးဒါနော်မှန်ပါဗျာအဲ့လိုမျိုးအမြင်ကိုတော့ဘာမြင်လို့ပြောတယ်လဲလို့ထင်တော့ဇာအမြင်လို့ပြောရတာပေါ့နော်မှန်ပါဗျာအဲဇာအမြင်လို့လည်းပြောရမယ်အဲနောက်တစ်ခါဟိုရင်ပေါ့အဘိညာဉ်အမြင်လို့လည်းပြောရမှာပေါ့နော်မှန်ပါဘိညာဉ်လို့ခေါ်တာပေါ့နော်မှန်ပါဗျာဒီနေရာမှာအဘိညာဉ်ဆိုတဲ့စကားကလေးလည်းအဲခါဒီပါလာတဲ့အတွက်ပြောလဲအောင်အဖိညင်းဆိုတာဘာလို့ဆိုရင်တော့ညင်းဆိုတာတော့ညာနာဆိုသိတာလို့ထင်ပေရတယ်ပေါ့နော်အဘိဆိုတာတော့အလွန်လို့ပြောတာပေါ့နော်ဒါအလွန်သိတာအလွန်ဟုတ်တယ်အလွန်သိတယ်ဆိုတာပုံမှန်သိတာမဟုတ်ဘူးပုံမှန်သိတာတည်းကလည်းပဲအလွန်သိတာတော့ရှိတယ်ဥပမာသူမျိုးဇေယောညာတယ်ဆိုရင်အစပဲရောက်တာမလဲနော်အစပဲရောက်တာမလဲဆိုဘယောက်တာပြင်မဲ့လဲအဲရောက်ကန်းကန်းနဲ့ရောက်မယ်နေရောက်မယ်နေရင်းနဲ့ပဲတဖြည်းတဖြည်းနဲ့ဈေးဝယ်သူကပဲတင်သွားတယ်လို့လို့ပေါ့နော်ဟောဘယ်လိုရောက်အောင်မှာဘယ်လိုပြောအောင်မှာအဲဘယ်လိုပြောအောင်မှာလို့စားရင်တိတိသွားတဲ့ခါကျတော့ဈေးတဲ့ရဲ့ပရိယေမာယာတပ်ပညာတွေကိုကိုယ်ကနေထိုးထွင်းပြီးတိသွားတာမဟုတ်လားအဲအဲ့လိုပဲမော်တော်ကားမောင်းတဲ့သူလဲမော်တော်ကားမောင်းတင်ကစားရတော့ဘာတမ်းပါလဲတဲ့ရပေါ့နော်အဲ့လိုပဲမော်တော်ကားမောင်းတင်တော့ဟောတဒီကီယာတင်ရမယ်ဒီကလနင်းရမယ်အစရှိဖြစ်သူအဲ့လိုနဲ့ပဲအဲဆရာပြောတဲ့အတိုင်းခေါင်းတင်းကနေထုတ်ထုတ်ပြီးတော့လှုပ်တာပေါ့လှုပ်ပြီးမဲ့လည်းပဲတိတာကအရင်ဖြစ်ပြီးတော့လှုပ်တာနောက်ကြနောက်ကြနေတာပေါ့နော်အဲတဖြည်းတဖြည်းနဲ့လှုပ်ခံလှုပ်ခံများလာတဲ့ခါကျတော့လှုပ်တာနဲ့တိတာနဲ့အတူလောက်ဖြစ်သွားတဲ့အဆင့်အထိရောက်လာဟောအဲ့လိုနဲ့နောက်ကြတော့ကားကိုဘယ်လိုကြွရမယ်လို့ပြောတာ哦သူစီကန်းအတိုင်းကြွရတယ်လို့မဟုတ်တော့ပဲ ਨੇ သူ့အနေနဲ့ဒီလိုကြွရင်လည်းဖြစ်တယ်လို့အတိပေါက်လာပြီဆိုရင်သူကြွလိုက်တယ်ဒီအဲ့လိုမျိုးလို့ပေါ့နော်အဲဖြတ်ပုံနေတန်းပုံနေကူးတန်းပုံနေအကုန်လုံးသူကနေတိတော့လို့ဒါသူ့မှာအဖေရင်ပေါက်တာလို့ပြောပါဗျာနော်ဒီအဖေရင်ပေါက်တယ်ဆိုတာကဟိုဖះတရားတွေမှာမှအဖေရင်ပေါက်တယ်လို့အတော်များများသိနေခဲ့ကြတယ်ဗျာဟုတ်ဘူးဘာဖြစ်ဖြစ်အဖေရင်ပေါက်တယ်ဟုတ်ဘူးနော်ဥပမာအိမ်ထောင်လင်မယားဖြစ်နေပေါင်းတင်ပြီးနေကြတယ်ဒါလည်းပဲအိမ်ထောင်လင်မယားဖြစ်နေလည်းပဲအဖေရှင်ပေါ်တာပဲဟုတ်တယ်မလား तू ကဘယ်လိုကိုကဘယ်လိုကိုယ့်လူတိုင်းပဲသူ့ကိုဆွဲမရ तू ကလည်းသူ့ကိုလူတိုင်းကိုဆွဲမရနဲ့တယောက်နဲ့တယောက်ပฏิဝခါတွေလည်းဖြစ်တာပေါ့တော့ဟာဒီလိုပฏิဝခါကြီးနဲ့ဖြစ်နေလို့မကြိုက်သေးဘူးပြည်လျောင်းကတော့နေရမှာပဲဆိုတာမျိုးလေးနဲ့ပေါ့နော်စဉ်းစားရတာပေါ့နော်ကိုလူလေးဆွေဘယ်လိုလဲဒီလူလေးဆွေဘယ်လိုလဲတဲ့အဲ့လိုစဉ်းစားရင်းကနေပြီးတော့သူအတိတွေဝင်လာတာတော့ဒါအဖေရင်ပေါက်တယ်လို့ပြောရပါတော့။နောက်ကြအကုန်လုံးကိုရှောရှူဖြစ်သွားတယ်ပေါ့နော်။အဲအဲ့လိုမျိုးလိုပဲ
ဘိညာဉ်ဆိုတာလည်းပဲသူလှုပ်ရင်းလှုပ်ရင်းကနေပြီးတော့သူအာယုံရောက်တဲ့ဟာကနေပြီးတော့ယူပြီးတော့ပွားလိုက်တဲ့အခါကျတော့သူအဘိညာဉ်ဖြစ်သွားတော့ပေါ့နော်အဲ့ဒီအဘိညာဉ်နဲ့တိတဲ့အတိကိုဒါလက်မခံဘူးလို့ဆိုတာမျိုးဘုရားပြောခဲ့တဲ့စကားတွေရှိတယ်ဗျာဒီလားမှန်ပါဗျာဘုန်းတော်ဝိရဒ္ဓောရှိပါတယ်ပတ္တန်ရောတက္ခတိနာမရူပံဣဒ္ဓဝါနာဝါညတတိဒါနိမေဝကာမံဘုံပတ္တတုအပကဝါနဲ့နာဟိဒေဒေနသုတ်ထေကုတလဝရဏီဆက်ခါထာလေးတွေ့တဲ့ခါကြတော့အာယုံ난ရှုရင်တရားမရဘူးလို့ဆိုရအောင်ပေါ့နော်မှန်ဟိုကနေပြီးတော့ရှင်လုံးဘွယ်ကပြားလေးရေးလိုက်တယ်ရှင်လုံးဘွယ်ကပြားလေးရေးလိုက်တဲ့ခါကြတော့ဟောအဲ့ဒါမဟုတ်ဘူးတဲ့တော်ပြောတာဘယ်လိုမဟုတ်တာတော့ဆိုတော့ဒိဋ္ဌဝါနာဝါညတတိဒါနိမေဝဒိဋ္ဌဝါနာမြင်သောကြောင့်ဒါနိမေဝထိုယုံ난တို့ကလည်းမတ္တတိတိပေါ့နော်ဟောဝဒဟောရမဒိဋ္ဌဝါနာဝညတတိဒါနိမေဝညတတိတိတိပေါ့ညတတိတိဆိုတာသူကတိရမဟုတ်တဲ့ဒါအဖိညာနဲ့တိတာတဲ့အဲလိုပြောနော်ညတတိလို့ပဲပြောပြီးအဖိညာတတိလို့ပြောတော့မဟုတ်တဲ့ဥစ္စာကြီးပဲနော်အဖိညာနဲ့တိတာပဲဟုတ်မှာတော့ပေါ့နော်အဲ့ဒါကိုပွားလိုက်လို့ရှိရင်အဲ့ဒါတိတာပဲလို့ဒီလိုပြောတာပေါ့နော်အဲ့တော့အဘိညာဉ်ဆိုတဲ့အရာတကယ်တော့စိတ်တိတာကိုဘိညာဉ်တိလို့ခေါ်တာပေါ့နော်တမပါဗျာအဲစိတ်တိတာဆိုတာတန်တိတိတာမဟုတ်ဘူးပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါအဘိညာဉ်ဆိုတာဒါစိတ်တိတာကနေထွက်တဲ့အဘိညာဉ်ပေါ့ခုနကတော့ဒီအလုပ်တွေလုပ်တဲ့အခါဘာဒီအလုပ်ထဲကနေပြီးတော့အတိတွေကောက်ကိုပေါက်လာတယ်လည်းပဲဒါပဲတကယ်တော့အဘိညာဉ်ပဲမဟုတ်လားကျွမ်းကျင်တယ်လို့ပြောလို့ဟုတ်တယ်အဲကျွမ်းကျင်လာတယ်လို့ပြောရပါပဲဥပမာထင်းခုတ်တယ်ပထမတော့ဓာတ်တောင်သိမ့်နိုင်ကြတာပေါ့ဘူးเนาะတကယ်တော့ထင်းပင်လည်းပဲဘယ်လိုပြအောင်ဖြားမယ်ဆိုတာလည်းပဲအားထည့်ရတာပေါ့เนาะနောက်ပိုင်းကတော့အားကိုမထည့်ရတော့ဘူးသူကလေးနဲ့သူတခါလဲအချက်လိုက်ပြီးတော့အလုံးတိုင်းသွားတဲ့ခါကျဒါအဘိညာဉ်ပေါက်သွားတာလို့ပြောချင်လို့ပေါ့เนาะတမပါဗျာဒါဘာအဘိညာဉ်လဲလို့ပြောရအကျင့်ပိုက်ဆယ်ရအဘိညာဉ်မဟုတ်ဘူးလေဒီတရားဓမ္မအပိုင်းဆိုင်ရာဘိညာဉ်မဟုတ်ဘူးတို့ထေရဝါဒဘုန်းကြီးတရားအဲ့ဒီဘိညာဉ်တွေကိုကွဲပြားအောင်ကိုမသိဘူးဗျာတမန်ဗျာကွဲပြားအောင်ကိုမသိတဲ့ခါကျတော့သူ့မှာတစ်စုံတစ်ခုပေါက်လိုက်အဲ့ဒီပေါက်လိုက်တာဟုတ်တယ်လို့ဆိုတာပတ်တော်တာဗျာเนาะအခုဒီခရစ်တော်တို့မိုဟာမက်တို့တို့လည်းဘိညာဉ်ပေါက်တာပဲဟုတ်ပါတော့ပြောမစင်တော့ဘုန်းတို့ဘုရားလည်းဘိညာဉ်ပေါက်တာဟုတ်တယ်ဘုန်းတို့ဘုရားပေါက်တဲ့ဘိညာဉ်တမျိုးဘုန်းတော်ဘုရားပေါက်တဲ့အဘိညာဉ်ကတော့တကယ်သူရှိနေတဲ့အရာတွေရဲ့အဖြစ်အပျက်ပေါ့နော်အဲသူရှိနေတဲ့အရာတွေဆိုတာကံတရားတွေဩကံဟာဘာလို့ဖြစ်တာလဲဥပါဒါကြောင့်ဖြစ်တာဥပါဒါဟာဘာလို့ဖြစ်တာလဲသူကကိလေသာဒီတဏှာကြောင့်ဖြစ်တာဒီတဏှာဘာလို့ဖြစ်တာလဲဩဝေဒနာကြောင့်ဖြစ်တာဒီဝေဒနာဘာကြောင့်တော့ဖတ်တာကြောင့်ဖြစ်တာဒီဖတ်တာဘာကြောင့်တော့ဆိုတော့အဲ့ဒီလိုပဲအာယုန်နဲ့ကိုယ်ရဲ့ဒွါရဖြစ်တဲ့မျက်စိလိုနားလိုနဲ့လာပြီးထိခဲ့လို့ဖြစ်တာနဲ့အဲ့လိုမျိုးလို့တိတာကိုပွားလိုက်တဲ့ခါကျအဘိညာဉ်တွေပေါက်လာပြီဒါအဘိညာဉ်တွေပေါက်လာဆိုဘုရားလည်းအဘိညာဉ်ပဲဒါကတော့တရားဘိညာဉ်ပေါ့နော်ဘောရီကတော့တရားဘိညာဉ်လို့တော့မဟုတ်ဘူးဒါလောကီရဲ့အဘိညာဉ်တွေပေါ့နော်အဲ့အဲ့လိုမျိုးလို့လူတွေပါဒီအဘိညာဉ်တွေကိုလည်းပဲပေါက်ကြတဲ့ခါကျတော့ဖြစ်ကြတယ်လို့သူပြောကြဆိုတော့ဒါရီကတကယ်ဟုတ်တာမဟုတ်ဘူးတကယ်သုံးလောက်တာမဟုတ်ဘူးလို့သူပြောရမယ်ကိုချင်းသိခါကိုတဲ့လာအောင်တတ်နိုင်ဘူးလို့သူပြောရမယ်နော်အဲလို့ဆိုတဲ့ခါကျတော့ဘုန်းတို့ဘုရားကိုဘုန်းတို့နားလဲတဲ့ခါမှာအဲ့လိုအဘိညာဉ်နေနဲ့နားလဲလို့လည်းမဖြစ်ဘူးလို့သူပြောကြတယ်နော်အဲ့တော့ဘုန်းတို့ဘုရားဟာတာမန်လူတယောက်ပဲသူပွားစရာကိုပွားလိုက်တယ်ပွားတဲ့အတွက်ပွားတာကတကယ်ရောက်တာကြတော့လည်းမရောက်ဘူးအဲနောက်ဆုံးပြကြတဲ့ခါကျတော့အဲ့ဒီတရားလို့ဆိုတဲ့မဟုတ်တဲ့ဟာတွေကိုပွားလို့မရောက်တာကိုတော်ပြီဆိုပြီးတော့သူဖြတ်ပလိုက်တယ်မှန်ပါဗျာအဖြတ်ပလိုက်တဲ့အခါကျဘာလို့တော့ဖြစ်တော့ရိုးရိုးပဲလူလူနေလိုက်တယ်အဲ့လိုနေလိုက်တဲ့အခါကျမှသူကနေပြီးတော့ဒီအသည့်အမြင်လေးကိုအစင်လိုက်အစင်လိုက်ကလေးတွေအကုန်ပေါ်လာတာပေါ့နော်အဲ့ပေါ်လာတဲ့အခါမှာအဲ့ပေါ်လာတာကိုပွားလိုက်တဲ့အခါမှာတော့အဖိညာဉ်ပေါက်လာတာပေါ့နော်အဲ့ဒီအဖိညာဉ်ပေါက်တဲ့အခါမှာအဲ့ဒီတရားတွေဖြစ်ထွန်းလာတာလို့သူပြောရမှာနော်အဲ့တော့ဒါကတော့အဲကိုကျင်လည်ရဘူးတာမဟုတ်တာဆိုတော့ခက်တယ်လို့ပြောကြပါဆိုတော့တမန်အဲခက်တယ်လို့ပြောရပြီမယ်လို့လည်းပဲဒီအဘိညာဉ်တွေဟာပါကြတယ်လို့ဆိုတာကလည်းဒါမပြော
ပြောကိုမပြောနိုင်တော့အနေထားထီရှိတယ်ပေါ့နော်အဲလိုမျိုးလိုဖြစ်တဲ့အတွက်ဘုရားဘုံမှာလည်းအမားတွေတည်ကြတာမှန်ပါဗျာအဲဘုရားဘုံမှာအမားတွေပြီးတော့တော်တော်ကိုဘုန်းတော်ဗမာပြည်ကလေးတွေလည်းဗုဒ္ဓဘာသာမဟုတ်ပါဘူးနော်မှန်ပါဗျာကဲဗမာပြည်ကလေးတွေဗုဒ္ဓဘာသာမဟုတ်ဘူးဟုတ်တာမဟုတ်ဘူးမဲ့ဗမာပြည်ကအားလုံးဟာဘုရားကိုမကြည်ညိုကြဘူးလားကြည်ညိုတယ်ကိုးကွယ်ကြတာပဲနော်မှန်အဘုန်းတော်ရဲ့မိတ်ဆွေတယောက်ရဲ့ဝိဇာအမေဖြစ်တယ်ဇလတ်တော်တော့ဘယ်သူရဲ့နာမလဲဟောအဒေဝမကြီးရတော့အခုတော့ခွန်ဘောက်ခွန်ဘောက်ခွန်ဘောက်အဲတော့ခွန်ဘောက်ဆိုတာသူတည်းရန်ကုန်ကနေပြီးတော့မန္တလေးကိုသူတို့ကားကိုစီးပြီးတော့တစ်ခေါက်သွားမှုတယ်သွားတဲ့အခါမှာအကြောင်းလေးဆိုတာစကားစီမီလည်းပြောသွားကြတာပေါ့နော်ပြောသွားတော့ဖခင်ကြီးကဘယ်ဖခင်ကြီးညို့စရာကောင်းတယ်ပဲဖခင်ကြီးညို့စရာမကောင်းဘူးခါမျိုးပြောတာပေါ့နော်ကြည့်ရစရာကောင်းတာပဲလို့အရဆိုတော့လှတယ်ဖရားပေါ့တဲ့ပြောရတာဟာအယုတ်တော်လှတယ်အယုတ်လားမလှတယ်အယုတ်လားသူကြည့်တာပဲပေါ့နော်တကယ်တမ်းဆိုရင်တော့ဖရားဆိုရင်ကတော့အတူတူလို့မှတ်ချင်ကြရပဲပေါ့နော်ကိုယ်မဟုတ်မလှတယ်ဖရားဆိုရင်သူကြည့်ညို့ဦးတယ်လှတယ်ဖရားဆိုရင်သူကြည့်ညို့ခဲ့တယ်အဲ့လိုပြောတာဗျာနော်အဲသူကလည်းစတော့တော့ဘုရားဝါသာတောင်းဟုတ်ချင်မှာဟုတ်ပါပေါ့နော်ဘာလို့ဆိုတော့ရုပ်ပြည်ကြီးကိုအဲကွန်မြူနတီသိမ့်ပြီးတဲ့အချိန်တော့ကျွန်မတို့ကလူလားမြောက်လားတာဖြစ်တဲ့အတွက်ကတော့ဘုရားဝါသာလည်းမိဘတွေတောင်းသိဟုတ်ချင်မှာဟုတ်တော့ပါဘောနော်အဲ့လိုဆိုတော့လည်းဘဝပြည်ထဲရောက်လာတဲ့အခါကျမှဘဝပြည်သားဖြစ်အောင်တို့ကလှုပ်ရတာဟုတ်လှုပ်တဲ့အခါမှာတို့ကလည်းဘုရားဝါသာဖြစ်အောင်လှုပ်တာပေါ့နော်အဲ့လိုပဲဘုရားကြည်ညိုတာဆိုအဲ့လိုကြည်ညိုပါလေဗျာအဲကွာလို့တဲ့ဒလူရီတွေဗျာနော်တော်ပါဗျာအဲ့တော့ဘုန်းတို့ရဲ့ဘုရားဝါသာတွေကတော့ဟုတ်လားဟုတ်တယ်ဘုရားဝါသာတွေကတော့လုံးဝဘုရားဆိုတာဟာဟုတ်တော့ဒီပုဂ္ဂလကိုမြင်နေဖို့မဟုတ်တော့တင်ပါဗျာပုဂ္ဂလကတော့လူသားပဲအဲလူသားအပေါ်မှာသူ့သဘောတရားတစ်ခုတက်သွားလိုက်တာအရိယတရားပေါ့နော်အရိယတရားသဘောတရားကိုတက်သွားလိုက်တဲ့အခါကျမှသူကဘုရားလို့သူဝန်ခံတယ်ဆိုပြီးတော့သူပြောလိုက်တာဟုတ်တယ်အဲလို့ဆိုတော့ပါသူဘုရားဆိုတဲ့အဖြစ်ကဒီအရိယတရားရဲ့အဖြစ်ပဲတော့အရိယတရားရဲ့အဖြစ်ဆိုတော့လူနဲ့ဆက်လင်းလို့ပုဂ္ဂလနဲ့ဆက်လင်းလို့ဘာမှအထင်ကြီးစရာမရှိဘူးလို့ဒါလိုပြောရမှာပဲပေါ့လားမှန်ပါအဲ့တော့ဘုန်းတို့ရဲ့ဗုဒ္ဓဘာသာတွေကဖះကိုရှစ်ခိုးနေကြညာတာလို့အဲပန်းတော်တွေဆန်းတော်တွေကတ်ချင်နေကြတာလို့ဆိုရတော့ဒါပြောစင်တော့ဗုဒ္ဓဘာသာမဖြစ်သေးတဲ့သူတွေဗုဒ္ဓဘာသာအတိမရှိသေးတဲ့သူတွေရဲ့လောက်ရလို့ဆိုတာမျိုးဘုရားပြင်ပေးရလိမ့်မယ်လို့သူပြောမှာပေါ့နော်တမန်ပါဗျာအဲမနေ့တော့ဒီနေ့တော့ပြောခဲ့တဲ့ဖြစ်ရကလေးတွေကလည်းပဲတိတ်ဆုံဆုံစိစိကြီးရလို့မဟုတ်ပြီပဲလို့ဟုတ်တော့တကယ်ပဲလဲဘုန်းတော်ရအခုတင် जा ကြတဲ့တင် जा ချက်ဟောပြောကြတဲ့ဟာကိုဒါ जा ကြချက်ထဲမှာဒါအချက်ထိပဲလို့ထင်ပါတယ်နော်တမန်ဘုရားတွေကပြန်ဟုတ်ပါဘူးပေါ့နော်တမန်အဲ့လိုကောင်းတဲ့တိနေတဲ့ဘုရားမဟုတ်တယ်ပါတော့စီရီတော်ကြီးကိုယ်ကလည်းဘာဟုတ်ပါလဲเนาะအဲဆင်းတူတော်ကြီးကိုယ်ကလည်းဘာဟုတ်ပါလဲเนาะရုပ်ပုံတော်ကြီးကိုယ်ကလည်းဘာဟုတ်ပါလဲလို့ပြောရမှာเนาะအဲစေတစာနဲ့ပဲသူကိုယ်ခွဲကြတာပဲစေတစာမရှိရင်ဒီရုပ်တူတော်လည်းကိုယ်ခွဲလို့မရဘူးဒီစီရီတော်လည်းကိုယ်ခွဲလို့မရဘူးเนาะဒီစီရီတော်လည်းကိုယ်ခွဲเสียရလို့မဟုတ်ဘူးအကြောင်းလည်းဆိုတာဩသူ့အထိတ်မှဖြစ်နေထူထားတာဖြစ်တဲ့အတွက်ကဩဒါအထိတ်မှဖြစ်တယ်လို့ထားလိုက်တာပေါ့เนาะအဲ့လိုရုပ်တူတော်လည်းအထိမ့်မှဖြစ်နေထူထတာဖြစ်တဲ့အတွက်တူတူမတူတူသူအထိမ့်မှပဲပေါ့နော်ဘယ်လိုလို့ပေါ့လွတ်လိုက်ရကြောက်တိုင်ကြီးဆိုတာလို့ပေါ့နော်အဲလွတ်လိုက်ရကြောက်တိုင်ကြီးကလွတ်လိုက်ပဲဟုတ်ပါတော့မဟုတ်ပေမဲ့လွတ်လည်းကဲလွတ်လပ်တာရဲ့မမေ့တိုင်မလျော့တိုင်လောက်တဲ့ဒီခါလေးအထိမ့်မှဖြစ်နေဒီကြောက်တိုင်ကြီးကိုအပင်80လောက်ပေးတရားလောက်စိုက်ရိုက်စိုက်ထားပဲဆိုစိုက်ထားလိုက်တဲ့ခါကျဒါရဲ့ထင်းနေတာပေါ့နော်ဒါပဲဒါတော့လွတ်လိုက်ပြီဟုတ်ပါမလဲပေါ့နော်ခုလည်းစီရီတော်ဆိုတာတွေကြောက်တယ်ကြီးနဲ့အတူတူပါပဲလို့ပြောရမှာနော်ရုပ်တူတော်ဆိုတာလည်းအဲ့လိုပဲပေါ့နော်ဒါကြောင့်မလို့အဲ့ဓာတွေကိုကိုးကွယ်နေကြရတယ်လို့ဆိုတာတွေကမဟုတ်ဘူးလို့သူတို့ပြောကြဆိုပေါ့နော်ကိုးကွယ်နေကြရတယ်ဆိုတာမဟုတ်ဘူးလို့ဆိုတော့အဲမကိုးကွယ်ဘဲနဲ့ကိုကနေတဲ့အခါကျတော့လည်းပဲမလို့အခက်နေပါဗျာနော်တပည့်တို့အိမ်တွေမှာဖျားရှိဘူးလားရဲမရှိတော့ရပါဟမ်ဘုရားဘာမပြတာနှမချီမပြတာဘယ်လိုထင်လဲဘုရားပြရတယ်ဘုရားရှိဟုတ်တယ်ဘာလို့ရေးရမှာလဲအဲ့ရှိရပြီဒါပေမဲ့ဘုရားပန်းကတည်းကအင်မင်းသားတွေအတူတူကြီးကြီးပြီးဝေးပါညာသူရောဘုရားပန်းလည်းမသိဘူးမရှိဘူးလို့ပြောရဲဘူး
အဲကလေးမလေးတော့ဖက်နာပြေးလို့မိငါပြောပြီးတယ်လို့ပြောတယ်။တဲပန်းလေးလည်းမပြေးဘူး။ဖះဆိုတော့ကတာလည်းမပြေးဘူး။ခဏခဏပြောဟုတ်လား။ပြောရမပြေးဘူး။ဟုတ်ပြီ။ဖះချစ်ခိုးလာတော့မလုပ်ကြဘူးလား။မလုပ်ဘူး။ဟုတ်ဟုတ်ပြီ။အဲဘတ်တင်ထေးလို့အောင်ကြောင်မိုးလို့ဆိုတဲ့သူတွေပေါ့နော်မန္တလေးထုံးပေါ်ပါလေဟုတ်ပါဘူးရွှေရွှေဟိုတဲ့လိုအလာပေါ့နော်မေဆိုင်ရအလာမန္တလေးတွေကနေလာလို့ရှိရင်သူ့ဧပိတာအနေနဲ့လာရတာခလားဟုတ်ပါဘူးအဲသူတို့ကလည်းတိုက်ကလေးဆောက်လိုက်တယ်သူတို့လည်းနည်းနည်းစီဝါရေးဖြစ်လာတဲ့အခါကျတော့တိုက်ကလေးနှစ်ထပ်တိုက်ကလေးပါပဲအဲ့တိုက်ကလေးဆောက်ပြီးတော့ပဲကျတော့လူတယောက်ကနေပြီးတော့သူတို့မိတ်ဆွေတယောက်ကနေပြီးတော့ဖျားတဆူဒါလက်ဆောင်ပေးမယ်လို့ပြောလာတယ်။ဟာသိမ့်နေကိုအများကြီးထင်တယ်ဗျ။အဲသိမ့်ပေါင်းများစွာတန်တဲ့ဘုရားရဲ့ဒီကျောင်းတော်နဲ့ဒီရွှေတွေနဲ့လှုပ်ထားတဲ့ဟာအဲယူပါလို့ပြောတယ်တဲ့။သူတို့မယူလိုက်ဘူးတဲ့ဗျာ။အဲသူတို့မယူဝဲနေနိုင်တယ်ဆိုရင်ဒီသူတွေတော်တော်တောက်နာပဲလို့သူတို့အောက်ဝေ့မိတယ်နော်။အဲဖိုးတော်မပဲရန်ကုန်ကျောင်းမှာစဆောက်တဲ့အခါကျတော့နောက်လူတွေလူသူတွေနဲ့ဆက်တက်လို့အဲဘိုးကြောင့်လည်းပါလာကြတဲ့ခါမှာဘိုးကြောင့်ဘုရားပဲနားမလို့ဆိုတော့ဒီလိုမေးကြတာဗျာနော်မှန်ပါဗျာအဲ့ကြဘိုးကပြောရတယ်ဟာဒါဘုရားကြောင့်မှမဟုတ်ခွဲပဲဗျာဘုန်းကြီးကြောင့်ပဲဘုန်းကြီးနေဦးဆောက်ထားတဲ့ကြောင့်ဆိုတော့ဘုရားပဲရှိပါတော့ဟောအဲ့လိုပြောရတာပေါ့နော်ဆိုလိုတာကတော့အားငယ်ခြင်းစရာကြီးနော်မှန်ပါဗျာမလို့ဘုရားတော်ဝင်ရှိတဲ့ကြောင့်ဆိုတာမျိုးလို့ပေါ့နော်မှန်ပါဗျာကဲအဲ့လိုမျိုးလို့လူတွေကလည်းခံစားရနိုင်တယ်ဘာပေါ့တို့ရင်လည်းဖျားရှိပါတော့နော်ရှိတယ်ဗျအရင်ကလက်အရင်လေးကရှိနေတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲဝေါ်ဇော်တို့အိမ်မှာအိမ်လေးဆောက်တယ်ဝေါ်ဇော်လည်းနည်းနည်းလက်သွားဆိုတဲ့ခါကျတိတ်လက်သွားအကြီးစားကြီးတော့မဟုတ်ပါဘူးသူ့ဘာသူဆောက်တာပါပဲဆောက်တဲ့ခါကျသူမင်းမဖျားစင်ထည့်ပေးပါလို့တောင်းဆိုတယ်အဲ့ဒါကိုယ်ဘယ်နဲ့လောက်အောင်လုပ်မလဲထည့်ပေးလိုက်ပါကွာလို့တော့ကျွန်တော်မေးပါလားဒါကြောင့်ဖျားစင်မရှိတဲ့အတွက်သူ့မှာအနေရခက်နေလိမ့်မယ်လို့အဲ့မှာလည်းအမေရထဲစီမထဲလားထဲရမှာထဲရမှာဟုတ်တယ်ဒါဟုတ်လို့ဆိုရင်တော့မတိကြတာဘူးเนาะအဲဆရာကြီးဦးရအောင်တို့အိမ်လည်းတစ်ချိန်ကဟောလို့ပေါ့အဖျားစင်ကောင်းကောင်းရှိတာပေါ့ဖျားကိုကောင်းကောင်းတိတ်လို့စွစွပြုတ်ပြုတ်ရှ िख ိုးတာသူကသူလေးတွေလည်းရှ िख ိုးခိုင်းတာပေါ့เนาะအဲနောက်ဝိုင်းကြတဲ့ခါကျတော့အဲ့ဖျားစင်ကိုဖျားစစ်တူတော်ကိုဖျောက်ပြီးတော့စောက်စင်သဘောမျိုးလို့လောက်ထားလိုက်တယ်လို့ပြောတယ်တော့ကြတော့အရေးခင်ဖြစ်သွားတော့အရေးခင်ဆိုတာတကယ်အရေးခင်မဟုတ်ဘူးဘုန်းတို့အရေးခင်ပါတော့ဘုန်းတို့အရေးခင်ဖြစ်တဲ့ခါကျသူ့လည်းဖန်ခံဟာအဲ့ခါကျကြောက်သွားပြီတကားဘယ်ကကြောက်ဆင်းသူ့လေးလည်းမသိဘူးလေအဲ့ဒါလေးတစ်ခုယူပြီးတော့အဲ့ထဲထဲထားလိုက်တယ်ဆိုပဲစောက်တီဖွဲ့ရောအဲစောက်တီတော့ပြန်ဖွဲ့ပေါ့နော်ဟောအဲ့လိုဖြစ်သွားတယ်လေဗျအဲ့တော့သလိုလားတော့ကိုယ်အသိထဲမှာတိတ်ပိပိတာကဧကန်ဧကမှန်တယ်လို့ဆိုတာကိုသိမနေတဲ့အခါမှာတော့ပြောင်းရတာပဲလို့ပြောရမှာပေါ့နော်ဧကန်ဧကမှန်တယ်လို့သိနေရင်ဘာပြောင်းစရာလိုတယ်လဲနော်ဒါပြောရမှာပေါ့ဒါမေးလာတဲ့ဟာကိုကိုယ်မှာအဲလဲတစ်ချင်းရှိတယ်ဆိုရင်အမင်းတို့လဲနှစ်ဆောင်ဘယ်ဟာခွာတော့ထိုးချစ်ကဘယ်ဟာခွာတော့ထိုးကျိုးကဘယ်ဟာခွာတော့ ਨੇ လဲရဲ့အစိမ့်ပိုင်းဖြစ်တဲ့ဟာတွေကိုမေးတယ်ဆိုရင်ဘယ်ဟာမှတူမပြောနိုင်တာမရှိဘူးနော်တမန်ပါဗျာအဲအဲ့လိုပဲဘယ်ဟာမှမပြောနိုင်တာမရှိတယ်လို့ပဲကိုယ်သိရဧကဧကပြီးနေအောင်ပြီးတာလို့ဆိုလို့ရှိရင်ကတော့ဘယ်လိုမေးမေးဘယ်ကနေလှဲ့မေးမေးသူ့အဖြေမထွက်တာလည်းလို့မရှိဘူးလို့ဆိုလို့ရှိရင်သူ့အဖြေထွက်လို့ရှိရင်ကျန်တဲ့သူကနားလည်သွားတာပဲမဟုတ်လားတမန်ပါဗျာကဲအဲ့လိုဆိုတဲ့အခါကျတော့သူ့အနေနဲ့ဘာပြန်ပြောင်းလဲထားစရာရှိလို့တလဲလို့မေးရမှာဗျာနော်အဲဒါပဲသူတို့အခုတော့ပြောင်းလဲထားကြတယ်လို့သူတို့ပြောကြဆိုတော့ဟုတ်လို့ဒီတော့ဖို့ဒီဒီမလာဝတ်တော့ဖြစ်ပါတယ်ဗျာသူတို့လေးတာအဲသူတို့ဘုံကမှားပါတာဟုတ်အဲ့လိုဖြစ်တယ်လို့ပြောကြဆိုတော့အဲ့ဒါဘာဖြစ်လို့လဲလို့မေးရင်သူတို့ဒီတရားတော့တော်တော်သိတယ်ဆိုတဲ့အနေထားပေါ်မှာရှိပါတယ်အဲ့လိုရှိတဲ့အခါကျတော့အဖရားလည်းပဲသူတို့ပြင်တယ်ဆိုပြီးတော့ပြင်တာပေါ့နော်ဒါပေမဲ့လို့လည်းပဲသူတို့အကြောင်းနဲ့ခြောက်လိုက်တဲ့အခါကျတော့ဖရားလည်းပြန်ရောက်လာတာလို့သူတို့ပြောရမှာဗျာနော်အဲ့လိုဆိုတော့ဒါဖရားပြန်ရောက်သွားတယ်လို့ဆိုရင်ကတော့တရားအတိအရတော့ခတ်မှောက်မှောက်ပဲလို့ဟုတ်တယ်လို့ပြောရမှာဗျာတော့တကယ်တမ်းရောက်တဲ့အဆင့်အထိမတိလို့သာပေါက်တာပေါ့ဟုတ်တော့တကယ်တမ်းကတော့အဲ့ဘုရားဟုတ်မှာမဟုတ်တာကြီးပဲဗျာတော့တမန်ဗျာအဲ့ရှင်းတူတော့ဆိုတာဘုရားမရှိတဲ့နောက်အစောဆုံး400ကျော်မှာပေါ်လာတဲ့အစဆုံးရှင်းတူတော့ဆိုတာပေါ်လာဘဲချိန်မှာပေါ်လာလို့ဆိုတော့တိတိတပါတော့ကလည်းတမ်းမပေါ်သေးဘူး
ရဘုရားရှင်တုတော်ဆိုတာတစုမရှိဘူးသူအနည်း200ကျော်လीရှိတာဟိုးဒီလိုဒီမှာတော့ကရှင်မြေကလေနောက်အနည်း200လောက်ကြာမှာနှစ်400ပေါ့နော်အနည်း400ကြာမှာဘုရားပြိနိဗ္ဗာန်စံပြီးလို့အနည်း400ကြာမှာဘုရားယုတ်တုဆိုတာအိန္ဒိယမှာစပေါ်တာလို့ဒီလိုသိရတယ်နော်ဒါယုတ်တုတပိုင်းကနေပြီးတော့သိရတယ်ဒီပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒီယုတ်တူရောဘုရားရဲ့ယုတ်ကိုဘုရားတိကြနေတာဆိုဘုရားရဲ့ဘုရားတိကြနေတာဘယ်လိုတိတော့ပါလဲတကယ်တော့နိဗ္ဗာန်လေးရတာသူ့အမိရဲ့ဘုရားရှိတော့တော်တယ်လို့နိဗ္ဗာန်လေးရဆိုတာဘုန်းတော်ဘယ်တိနိုင်မလို့ပါတော့เนาะဘုန်းတော်ဧဝခိတ္တေတို့ဟောဘခိတ္တေတို့နေ400လောက်ကလူတွေရဲ့ယုတ်ပုံတွေဘယ်လိုလုပ်တိလို့လဲเนาะတမန်အဲ့လိုပေါ့ရှေးကတော့မကြည့်ရလို့လဲပုံပါပါပေါ့ဟုတ်တယ်ဟောဒီပါတိမရှိလို့စပီးပုံခေါ်တာကိုယ်တိုင်ကဂရိတိလို့ပြောတယ်အဂရိအဂရိတွေရပုံခေါ်တဲ့အတွက်ဂရိရဲ့ရုပ်ပုံနေမှန်မြလေပင်တုတ်တယ်တဲ့အော်အဲဖျားရုပ်တွေကလည်းလေပင်တုတ်တယ်တဲ့အဲ့ဒါလိုပြောရတာအဲ့ဒီသမိုင်းပညာရှင်တွေကပြောတာပေါ့နော်ဒါတော့ဂရိရုပ်တွေဖျားမှာစတုံးကြီးပဲပါလိမ့်မတုံနော်ကထုံးကြီးနဲ့ပဲဥစ္စာဖျားကိုဖျားလက်ထက်ကအဲဖျားကိုမကြိုက်နှစ်သက်ကြတဲ့သူတွေကနေပြီးတော့ตัวไอ้เนี่ยตู้ไอ้เมษွေไอ้โหตั้วเลยเนาะตู้เมษွေไอ้มาพะยาไอ้ไอ้ရှင်เนี่ยสึกาပြောနေสึกาပြောနေတော့ไอ้เนี่ยဝင်လိုက်တယ်ဆိုพะยาတွေ့တယ်ခါကျတော့ဖီးဆိုလဲตั้วလုတ်ထင်อ่ะဟုတ်เนาะใช่ป่ะเออဒီနေ့ก็တော့မင်္ဂလာတော့ပြက်ပါကြီးกว่าဗောဟောไอ้လူမျိုးလို့ဗောเนาะဟောလို့လို့ဆိုတော့ဒီกระดงကိုတွေ့လျာဒါကိုကဆိုပြီးတော့กระดงကိုอู้ပြီးလို့ไอ้လူကိုပြောတာကြာเนาะใช่ป่ะพะยากระดงนี้เนี่ยဆိုတော့မထင်ရှားဘူးล่ะเนาะထင်ရှားတယ်ဗျာเออไอ้ลูกမျိုးလို့ဖြစ်ခဲ့တာ ਨੇ ဖျားပုံကိုစတုံးကြီးနဲ့လှုပ်ထားဆိုကက်ဘတ်နဲ့လှုပ်ပါလေเนาะတမန်စတုံးကြီးမဟုတ်ဘဲနဲ့ခေါင်းကြီးอ่ะไอ้ลูกကိုဖုတ်သွားတာပါဆိုတော့ဘယ်လိုလုပ်ဖြစ်နိုင်မှာเนาะတမန်ဗျာခေါင်းကြီးอ่ะไอ้ลูกဖုတ်သွားတာဆိုရင်လည်းဖျားလူထူးကြီးပဲတမန်ဗျာလူတဲ့ဘသူမှခေါင်းอ่ะไอ้လောက်မဖုတ်ဘူးเนาะတမန်ဗျာအခုတော့ไอ้သူอ่ะစတုံးကြီးလို့ခေါင်းဖုတ်ကြီးနဲ့မဟုတ်လားတမန်ဗျာเออဖျားเนี่ยတူတယ်ဖုတ်ကြီးဆိုတာလည်းပဲစာထဲမှာအဲ့ဒီခုနကဘာပုဒ်ကာထဲမှာဆိုတွေ့ပါဗျာတော့တမန်ဘုရားနဲ့တူတယ်ဘုန်းကြီးကသူကရုပ်ရည်တူတယ်လို့ပြောတယ်အရာမောင်းတို့လည်းတူအောင်ရတယ်ဟာပါလဲအတန်ရန်တူမှာပေါ့နော်အဲ့ဒီဘုန်းကြီးကြွလာတယ်ဆိုရင်အဲဘုရားကြွလာရင်ဘုရားရဲ့တပည့်ဘုန်းကြီးတွေအယုသေးပေးဖို့တမတ်တထကြရတာတွေတော့လောက်တာပေါ့နော်အဲ့ဒီဘုန်းကြီးလာရင်ကွယ်အလုံးမတ်ထပြီးရကြရတာဆိုတဲ့အခါလဲဘောလို့ဆိုဘုရားမှတ်လို့အဲ့ဒီဘုန်းကြီးကိုအဲ့ဒီဘုန်းကြီးကိုဖျားမှတ်တယ်ဆိုရင်အဲ့ဒီဘုန်းကြီးကလည်းပဲတာမန်လူပဲဥစ္စာပဲပဲတမန်ဘယ်လိုလုပ်ပြီးတော့ဒီခေါင်းအပူကြီးနဲ့လဲဟုတ်မလဲပေါ့နော်အဲ့လိုဖြစ်တယ်လို့ပြောကြတော့အဲ့တော့ဖျားရဲ့ပုံဖော်မယ်ဆိုရင်အဓိကဖော်ရမှာဖျားဟောခဲ့တဲ့တရားတွေရှိတယ်တမန်အခုမဟာဗုဒ္ဓဂါရမှာရေးထားတဲ့ဟာတွေဆိုရင်ဘုန်းတို့ရေးထားတာကောင်းခြင်းမှကောင်းပါပဲချောခြင်းမှလည်းချောပါပဲဟုတ်နော်တမန်ပြေခြင်းမှလည်းပြေပါမယ်ဒါပေမဲ့လို့လည်းပဲတကယ်စစ်မှန်တဲ့အကြောင်းအရာတွေတော့ဒါရေးထားတယ်လေအဲ့လိုရေးထားတော့အဲ့ဒီရေးထားတာကတော့ချောချောမချောချောပြေးပြေးမပြေးပြေးကောက်ကောက်မကောက်ကောက်ဒါဘုရားဟောထားတာတော့ဘုရားဟောထားတာပဲအဲ့လိုဆိုရင်အဲ့ဘုရားဟောထားတာနဲ့အဲ့ဘုရားရုပ်ဘုံတူရလားဒါကြည့်ရမှာမဟုတ်လားတမန်ဘုရားအဲအဲ့ဒါမတူဘူးလို့ဆိုလို့ရှိရင်တော့ဘာမှမဟုတ်ဘူးလို့ပြောကြလို့နော်တမန်တကယ်တော့သူတို့ကလည်းအဲ့ဒီဘုရားရဲ့ဟောပြောချက်တွေသိပြီးရုပ်ဘုံထူတာပါမဟုတ်လားသူတို့စိတ်ထဲရှိတာနဲ့ထူတာဆိုတော့လေတမန်ဟောသူတို့စိတ်ထဲရှိတာပယ်လို့လည်းမရဆိုတဲ့အခါကျတော့မမြင်ဘူးလားမြင်ဘူးသူကမရှိတာဆိုတော့ပယ်လို့လည်းမရပယ်လို့လည်းမရဆိုတဲ့အခါကျအဲ့ဒါကိုလက်ခံကြရဲကနေပြီးတော့တကဘာလုံးကိုပြန့်နှံ့အောင်ထိဒီကနေ့အဲ့ဒီရုပ်ပုံတွေကလည်းပဲဒါပြန့်နှံ့နေတာလို့သူတို့ပြောရမှာပေါ့နော်တမန်အဲအဲ့လိုဆိုတဲ့အခါကျတော့ဟောဖရာရဲ့ရုပ်တွေကရုပ်တွေကတော့တကယ်ဖရာအယုတ်မဟုတ်ပါဘူးလို့သူတို့ပြောရမှာပေါ့နော်မဟုတ်ပေမဲ့လို့လည်းသူ့အထိတ်မှဖြစ်နေလောက်ထတာဆိုတော့လေးတော့လေးစားကြရတာပေါ့နော်လေးစားကြရတယ်ဆိုတော့တတ်တတ်ပတ်တော့အိမ်မှာကိုးကွယ်ထားတာမျိုးထည့်ရတော့မလုပ်တဲ့တော့ဘူးလို့သူပြောကြတယ်ပေါ့နော်တမန်ပါဗျာအဲ့လိုရှိပါတယ်လို့ပြောပါဗျာနော်အဲ့တော့သူလူတာကတော့ဒီဖရာနဲ့ဆက်လင်းလို့ယူတော့အတော့ကိုမြင်ပြကြရလိမ့်မယ်လို့သူပြောရမှာပေါ့နော်တမန်ပါဗျာအဲ့လိုမြင်ပြကြမှဖရာဘာဖြစ်လို့မရှိတာတော့ဆိုရင်တော့အဲဖရာတကယ်တော့တရားတွေဖြစ်တဲ့အတွက်ဟုတ်တယ်မလားเนาะတရားတွေဖြစ်တဲ့အတွက်တရားဒီလိုပုံခေါ်လို့မရဘူးဆိုပြီးတော့ဒါပြောကြရမှာပဲဗျာเนาะတမန်ပါဗျာတကယ်တော့ဖရာကသူမရှိတဲ့နောက်မှာ
ငါယုတ်တုထုပြီးကိုယ်ဝဲတာဘုရားပေါ်လို့လည်းမပြောဘူးညမပါဗျာငါအထိမ့်မတ်တည်ထားတဲ့စေရီယာဘုရားပေါ်လို့လည်းမပြောဘူးညနော်တမပါဗျာအဲဘောဓိပင်တို့ဘာလို့ငါစပြီးဘုရားဖြစ်ခဲ့တဲ့တိဗ္ဗံဟာဘုရားပေါ်လို့လည်းမပြောဘူးညနော်တမတို့ဘာပြောလဲဆိုရင်တော့ငါမင်းတို့ကိုတရားဟောပြီးသွားပြီပဲတဲ့အဲ့ဒီဟောပြီးသွားတဲ့တရားတွေဟာမင်းတို့ရဲ့ဘုရားပဲလို့အဲ့ဒီလိုပြောခဲ့တာဗျာဒီကနေ့မှနှုတ်နဲ့တွတ်တွတ်ကိုရွတ်ပြောခဲ့တာနော်တမကဲအဲ့လိုနှုတ်နဲ့တွတ်တွတ်ရွတ်ပြောတာကိုဟောတော့တွေ့နေရပြီလို့ဆိုလို့ရှိရင်တကယ်နေပြီးတော့ဘုရားမပြောတဲ့အရာဖက်ရှိကိုရိုက်သွားလို့တော်ပါမလားဗျာနော်မတော်ပါဘူးဗျာတော်ဘူးဗျာအဲ့လိုဖြစ်တဲ့အတွက်ကတော့ဒီဘုရားရဲ့ဟောကြားချက်ဒီကိုအကုန်စုပြီးတော့ပုံဖော်တာအတင်းမြတ်တယ်လို့ပြောကြလို့ပေါ့နော်တမအဲ့ပုံဖော်တယ်ဆိုတော့ဘယ်နှလုံးဖော်မှာဆိုတော့ကိုယ့်ရဲ့စိတ်အသိနဲ့ပဲခေါ်ရမှာပေါ့နော်ဟောစိတ်အသိနဲ့ဆိုတော့ဘုရားဒီလိုဆိုပြီးတော့ဒါဆိုရင်တော့ဒီဘုရားရဲ့ဟောကြားချက်တွေနဲ့ညီညွတ်တဲ့ဘုရားပုံတရားကိုကိုယ်စိတ်ထဲကဖော်နိုင်နေပြီဆိုရင်တော့တရားလည်းမမားတော့ဘူးလေဟုတ်လို့ဆိုတော့တရားနဲ့ညီညွတ်တဲ့ပုံဖြစ်နေတာကိုဒါကြောင့်မို့လို့တရားကိုဘလောက်ပဲတင် जा တင် जा တင် जा ထားတာဟောပြောချက်တွေကိုနာယူထားတာဘုရားမှားနေရင်တော့အဲ့ဒီသူကတော့တရားမှန်လို့မရဘူးလို့ဒီလိုပြောရမှာပေါ့နော်ဒီနေ့ဘုန်းကြီးတွေတရားမှားနေကြတယ်ဆိုတာလည်းအပြစ်တင်လို့မရဘူးဘာလို့အပြစ်တင်လို့မရတာဆိုတော့သူကဘုရားကမူတည်သူတို့ခေါင်းထဲဝင်ပြီးပါပြီလေတမန်ပါအဲ့လိုဆိုတော့လေအဲ့ဒီဘုရားနဲ့တိုက်ထွာပြီးတော့ပဲသူတို့တရားတွေကိုညီညွတ်အောင်လုပ်ကြတော့မှာမဟုတ်လားတမန်ပါအဲ့လိုဆိုတော့လေအဲ့ဒီတရားကလည်းမှားကိုမှားရမှာပဲမဟုတ်လားတမန်ပါအဲ့တော့ဘုန်းကြီးတွေအခုဘာသာရေးသမားတွေတရားမှားကြတယ်ဆိုတာဘုန်းတို့ဗမာပြည်ကွက်ကွက်ကလေးတွေမှားတာမဟုတ်ပါဘူးတကဘာလုံးမှားနေတာဟုတ်နော်တကဘာလုံးမှားနေတာဖြစ်တော့ဒါကိုမှားတယ်လို့လည်းပဲဘယ်သူမှပြောသူမရှိတော့ဘူးဆိုတော့ကြတော့ဒါမှန်တယ်လို့လုံးကြရတော့မဟုတ်လားမှန်ပါဗျာဘုန်းတော်ကတော့ဒါမှားတယ်လို့ပြောသွားပြီဒါတကဘာလုံးမှာတယောက်ထဲထပြောနေတယ်လို့ဆိုတဲ့ခါကြတော့အဲပြောမှပြောရပလိတယ်လို့ပဲဘုန်းတော်ပြောချင်းပြောခံချင်းစရာကြီးပေါ့နော်မှန်ပါဗျာပြောမှပြောရပလိဖြစ်ပေမဲ့လည်းပြောတယ်ဘာလို့ပြောတာလဲလို့ဆိုတဲ့ခါကြတော့ဘုန်းတော်ကလုံးဝဖျားစီရနေပြီးတော့ရတယ်စကားလေးတစ်ခွန်းကနေပြီးတော့ဖះရှိဘွားနောက်ဘွားငါမယူဘူးလို့ပြောတဲ့စကားလေးတခွန်းကနေပြီးတော့ဒီစကားကတော့ငါတို့ကိုတိုက်တာကွာလို့ငါတို့ကရှိဘွားနောက်ဘွားယူထားတာငါတို့အခုလုံနေတာကွာရှိဘွားနောက်ဘွားအတွက်လုံနေတာတပီတို့လိုစီးပွားရေးလုံနေတာလည်းမဟုတ်ဘူးလေတမန်ပါဗျာအဲ့လိုပဲနိုင်ငံရေးလုံနေတာလည်းမဟုတ်ဘူးလေအဲပြောမစင်တော့တခြားတခြားပညာရေးလုံနေတာလည်းမဟုတ်ဘူးမဟုတ်လားဘုန်းတော်ကတော့အကျင့်တရားလုံနေတာလေအကျင့်တရားလုပ်နေတာဆိုတော့ဘုန်းကြီးလုပ်တယ်တော့တော့ကြောင့်ဘုန်းကြီးလုပ်တယ်ဒါအကျင့်တရားကျင့်တာမဟုတ်လားဒီတော့ရောဘုန်းကြီးလုပ်တာတော့ရောဘုန်းကြီးအကျင့်နဲ့ကျင့်တာဘာအတွက်ကျင့်တာနောက်ဘဝအတွက်ကျင့်တာဒီဘဝမှာဘာအကျိုးရှိတယ်လို့မှကိုမသိဘူးဗျာနော်ဒီဘဝဆိုရင်နိဏတောင်နိဏသေးလို့ပြောရမှာပေါ့နော်တော့ကြောင့်ဘုန်းကြီးလုပ်တဲ့အတွက်ဘာခံစားမှုမှမရှိဘူးမရှိရဘူးပေါ့နော်ကိုချစ်ရမယ်လို့လည်းမရှိဘူးကိုမောမယ်လို့လည်းမရှိဘူးဟုတ်ပါတော့အဲအဲ့လိုဆိုတဲ့အခါကျတော့နှစ်တောင်နှစ်နာသေးလို့ပြောကြတယ်လူစင်တော့မမိဘူးလို့ပြောရမှာပေါ့နော်တမန်ပါဗျာဘာဖြစ်လို့လုံနေရလို့ဆိုရင်တော့ဒါနောင်ဘဝကိုမျောပြီးတော့လုံကိုမျောပြီးလုံနေတဲ့ဟာကြီးကိုပါဖះရလဲခြေတော့နဲ့ခြေတလုံးနဲ့ခတ်လိုက်တယ်လို့ကိုတခါတည်းဒီစကားသူမပြောဘူးလို့ဆိုပြောလိုက်တော့ကို့ထိတာပေါ့နော်တမန်ပါအဲကို့ထိတဲ့အခါကျတော့ဟုတ်ပါမလားဟုတ်ပါမလားဟုတ်ပါမလားနဲ့မိကိုမောင်များကမေးတယ်ဗျာမှန်ပါဗျာအဟောဘာဗလာရီအများကြီးမေးတဲ့အခါကျမှအထက်ထက်စစ်စေးတော့တကယ်သူပြောတာတော့ဟုတ်ပဲလို့ပြောတာပေါ့နော်ဟုတ်ပဲလို့သိတဲ့အခါကျဘုန်းတော်လည်းပဲတရားထက်ကတာပြောတာတွေဘာတွေမလို့မလို့သူပြောတဲ့ဟာပဲဒါပြောတာတော့အမှန်ပဲလို့သူပြောတာမှန်တဲ့အကြောင်းကိုအချက်နှစ်ချက်တောင်ပြောတယ်ပထမတစ်ချက်ကဘာကြောင့်အဲ့ဒါကိုမယူတာလဲလို့မေးတယ်မိကုံးကိုဖြေတယ်ဘာကြောင့်မယူတာလဲလို့ဆိုတော့မိကုံးကိုဖြေတဲ့အခါကျဓမ္မိစာတိတိဖြစ်လို့မယူတာနိဗ္ဗာန်ရောက်စီတဲ့နိုင်နဲ့လမ်းမဟုတ်လို့မယူတာ။ဟောအဲ့လိုမျိုးတွေကလည်းတစ်ချက်ပေါ့နော်။အဲ့ကနောက်တစ်ချက်ကလည်းရှိတယ်။ဒါတရားမပြောရင်ရှင်ပြဘာပြောတဲ့တုံးလဲဆိုတော့ငါအရိယတစ္ဆာပြောတယ်။ဟောပြပြောရတာနော်။အရိယတစ္ဆာပြောတယ်လို့ဆိုတဲ့အခါကျတော့ဩ तू ပြောတာအရိယတစ္ဆာတဲ့။ तू ပြောတာရှင်းဘွားနောက်ဘွားမဟုတ်ဘူးတဲ့။အဲ့တော့အရိယတစ္ဆာဆိုတာရှင်းဘွားနောက်ဘွားမဟုတ်ဘူးလို့ဆိုတာလည်းပဲအလို့လျောက်ရောက်တာမဟုတ်လား။အဲ့ဒီအချက်ဒီပေါ်မှာပြီးပြီးတော့သူကတော့တကယ်ကိုအမှန်ပြောတာဟာလို့ဒီပါဠိတော်တွေအားပဲရရှိတဲ့
ဖះရဲ့ဟောကြားချက်ထဲကပဲရရှိတဲ့အဖြစ်အရာဒါဖះကိုဒါသိသွားတာပေါ့နော်အဲရှင်းဘုရားနောက်ဘုရားကိုမယူဘူးလို့ဆိုမှတော့ငါတကယ်သူမယူတာဆိုရင်ငါလည်းသူ့ရဲ့တပည့်လုံးပါလို့ဆိုတဲ့အခါကျတော့ငါလည်းမယူမကြိုက်ပါအဲငါဆရာကြီးကယူနေကြတယ်လို့ဆိုပေမဲ့လည်းယူသူတို့ဟာသူတို့တကယ်တော့ငါဆရာရဲ့ဆရာဘရင်ဆုံးအချုပ်ဆုံးကဘုရားပဲလို့ဟောငါဆရာကြီးလည်းသူတို့ဆရာဘုရားလို့ပြောမှာပဲလို့သူတို့ဆရာရဲ့ဆရာကြီးကလည်းသူတို့ဆရာဘုရားလို့ပဲပြောမှာပဲလို့အဲ့ငါဆရာလည်းဘုရားပဲလို့ဆိုတော့အကုန်လုံးဘုရားကြီးရောက်တာလို့အဲ့လို့ဆိုရင်အဲ့ဒီအကုန်လုံးကမှားပြီနေကြတယ်ဆိုရင်ငါတော့သူနဲ့တက်အောင်ကတော့လောက်ပါခိုင်ပါငါတော့ယူကွာလို့ဘယ်သူနဲ့ပဲမတူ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 လို့ငါမယူဘူးလို့အဲ့လိုမျိုးကနေစပြီးတော့ဟိုကဒီဒီယူစားပါဘူးတိတ်ပြီမိသားစာရောက်လာတာဗျာနော်အဲ့တော့အဲ့ဒါလေးလည်းပဲတိတိချာချာကိုမိသားတယ်အောင်လုပ်နိုင်ကြပါစေလို့ဒီလိုပြောရမှာဗျာနော်တမန်ဗျာအဲ့အဲ့လိုမျိုးလို့ရှိဘွားတော့ဘွားပဲစိတ်ပါတယ်ဆိုရင်ပြန်ပြန်ပြီးဝေဖန်ကြည့်ကြပါဗျာဟုတ်ပါတော့အဲ့တော့ဘွားဆိုတာဟုတ်ပြန်ဟုတ်လေတလားဘယ်သူ36လို့တဲ့ဘယ်သူတရေရတယ်ပြီးတော့ဖီးစီးလို့တဲ့ဆိုရင်လည်းပဲဟုတ်ပြန်ဟုတ်လေလားလို့ဆိုတော့အထက်ထက်ညာနဲ့ထုတ်ပြီးဆင်ခြင်ကြပါနော်အဲ့အဲ့လိုမျိုးလို့ဆင်ခြင်ကြည့်လို့ရှိရင်မဟုတ်တာကိုကြည့်တွေ့ရပါပဲဟုတ်တော့လဲငငယ်တွေကဟုတ်တာကိုတော်တော်သိကျင်တဲ့ပုံတော့ပေါက်တယ်နေထားရှိတယ်ဘာလဲဆိုတော့ဘုန်းတို့ရွာအရှိပိုင်းကဒကမတယောက်ကလေးမွေးတယ်တဲ့ဘလူးလေးမွေးတာတဲ့ဟုတ်လို့ပြောတယ်နော်အဲ့ဒါအဲ့နာရင်တတ်ပြီလေရတယ်ရတယ်တတ်ပလိုက်တော့ဒီညမြုပ်တာပေါ့နော်အဖိုးကအဲ့တော့မန္တလေးမှာပဲရှိနေတာဆိုတော့မန္တလေးကနေပြန်သွားတော့ဟုတ်နော်အဲ့ဘလူးလေးရဲ့အလောင်းကိုတို့ခေါ်ကြည့်အောင်ကွာပေါ့အစိတ်ဖြစ်တာပေါ့နော်ဘုန်းနဲ့တလပဲကြီးတယ်တငယ်ချင်းတယောက်ရှိတယ်ဘုန်းနဲ့သူ့အသက်ကတလပဲကြီးပါတယ်ဒါ तू ကရွာမှာကြံခဲ့တာဆိုတော့ရွာမှာဒီနေရာမှာမြုပ်တာဆိုတာ तू သိတယ်သိတဲ့အခါကျတော့ तू ကရွာမှာဘုန်းကမန္တလေးရဲ့ဆိုတော့မန္တလေးကနေရွာပြန်သွားတဲ့အခါကျတော့ तू ပြောပြတဲ့အခါကျတော့ໂຕເອີ້ນະດາພໍຈີອາບໍບລູບໍ່ມຽນບູເບບລູອະລောက်ມຽນບູແລກ້າວຫນາແບບໍເນາະເອອဲ့ລູໂຕບໍ່ບໍ່ເຮົາດາລະບໍ່ເຮົາຜູ້ເຮົາດາເອີ້ລີຊຸດແດ່ເລີຍມືຜິດດາເຮົາດາບໍດະຊົງຕະຄຸເດຊຸດແດ່ດາເດຜິດດາບໍຕະຊຸມວຍແດ່ສະເບນີ້ປောက်ລະນາເຮົາເນາະອາຍຸລີຊຸດແດ່ບລູລູເບຍາເອອဲ့ລູມືລູເດມັນກາເບຍຸກຫນີຖ້າດີຫັ້ນເຂົາປ່ຽນໄດ້ດາເບຕົວດີຕະຄໍກໍແລຜິດຊິຜິດໄດ້ເຮົາເນາະကလေးတွေမှာသွားမပေါ့ဘူးပဲလို့လေအဲ့သူကသွားတွေတဖြည်းပြီးတော့နေနေပြီဆိုရင်တော့လည်းပဲငွေတွေကသွားတွေဖြည်းနေရင်ကပဲလောက်လဲเนาะဟုတ်ပါဗျာပေါ့ချင်လဲပေါ့နေတာပဲအဲ့ဒါဆိုလို့ဒါကတော့အဲ့ဒီလိုပေါ့တကယ်တမ်းကတော့ဘလူးကဘလူးဆိုတာလဲလောကကြီးမှာရှိတာမဟုတ်ဘူးဒါပေမဲ့လို့ဘလူးမရှိဘူးလို့ပြောတော့သွားမပြောလိမ့်နေဗျာเนาะငကားဆိုတာလဲတလောကလို့ဘယ်မှမရှိဘူးတလောကလို့ကလဲငကားကိုလက်ခံထားတာဆိုတော့ငကားမရှိဘူးလို့တော့သွားမပြောလိမ့်နေเนาะအဲ့လိုဖြစ်တယ်အလုံးလက်ခံထားတာဖြစ်တဲ့အတွက်တကယ်တမ်းကတော့ကိုကနေပြီးတော့ဆင်းရင်ဒုံနဲ့ကြည့်ရတော့မှာမို့လားလူမျိုးမျိုးတဲ့ဆိုတာဘယ်မှရှိဘူးဟုတ်နော်မျိုးမျိုးတဲ့ဆိုတာတွင်းနဲ့ဆင်းပြီးတော့လှုပ်လှုပ်နေတယ်တွင်းပြိုသွားရင်တော့မျိုးမျိုးပါပေါ့နော်ကိုကသူပြီးတော့ဖားကတ်တို့ဘယ်တို့မှဒါမျိုးသားဘုံနေရနေပြီးတော့ပြိုပိကြပြီးတကလားမျိုးသားလားခါတော့ရှိမှာပေါ့နော်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့မျိုးမျိုးသားမျိုးကြီးရအဲ့ကွယ်လာတယ်အဲ့ကွယ်လာပြီးတော့မီးလျံကြီးတွေထွက်လာတယ်။အဲ့မီးလျံကြီးကမြေမြုံမဲ့လူကိုတခါလေးရစ်ပတ်လိုက်တယ်။ရစ်ပတ်လိုက်ပြီးတော့အဲ့ဒါကြီးတွေတခါလေးအဲ့လူကိုမြေကြီးထဲဆွဲသွားတာလေ။အဲ့ဒါမြေမြုံလာတယ်ဘယ်မှမရှိဘူးလို့ထောက်တော့နော်။ဟုတ်ပါဗျာ။ဘယ်မှမရှိဘူးလို့တကမာလောကအတံပလန်နေနဲ့တည်ပလင်းနေအယုတ်ဆင်းနေကိုတို့မြင်နေရတာပဲနော်။တကယ်သာရှိလို့ကတော့ဘုန်းတို့စီကိုရောက်လာပါပေါ့။ဒီတည်းကဒီအတံပလန်နဲ့ဒီအယုတ်တရားပေါ့နော်။လုံးဝမရှိဘူးဒါ။လုံးဝမရှိပဲလူတွေလက်ခံတယ်လို့ပဲเนาะဗုဒ္ဓဘာသာတွေဟာမြေမျိုးတယ်မြေမျိုးတယ်ဆိုတာပြောမယ်အဲ့တော့သူလိုတာကတော့ဖြင့်အလုံးလက်ခံနေုံနဲ့မပြီးဘူးလို့သူပြောကြပါဆိုအဟုတ်ဟတ်ကိုရှားမှာပေါ့เนาะအဲအဟုတ်ဟတ်ရှားကြီးလို့မရဘူးလို့ဆိုရင်မအားမဟုတ်ဘူးလို့သူပြောရပါပေါ့เนาะအဲ့တော့ဆင်းရဲတော့ဘွားဘုံအကြောင်းပြောတာပါဆင်းရဲရမယ်လို့ဆိုတဲ့အကြောင်းပေါ့เนาะအဲ့ရှင်းဘွားနောက်ဘွားတွေလည်းဆင်းရဲရမှာပဲဟုတ်တယ်ပါเนาะအဲ့တော့ဘုရားရဲ့ဘုံတော်တွေဆိုတာလည်းဆင်းရဲရမှာပဲဟုတ်เนาะအဲ့တော့အဲ့ဒါတွေကိုဘုဂဟုတ်ကတွေကိုအဲ့လိုမျိုးလို့ကြွားနေပြီးတော့လက်ခံထားပါဆိုတာတဲ့သူဘာတွေပြောခဲ့တယ်လဲဘုရားဘာတွေပြောခဲ့တယ်လဲအဲ့ပြောရဲ့မှတ်တမ်းအေဝံမေတုတ္တံအေကံတပယံနဲ့ပြောခဲ့တဲ့မှတ်တမ်းရှိတယ်အဲ့ဒီအေဝံမေတုတ္တံဆိုတာမပါရင်တော့ဏိဒံမပါရင်တော့
ဒါဘုရားဟောမဟုတ်ဘူးလို့ပြောရပါပဲအေဝေသူတံပါရသားနဲ့တောင်မှတချို့ကလည်းထည့်ထားတာရှိသေးတယ်ရှိသေးတဲ့အတွက်ဒါလည်းပဲဘုရားရဲ့ဟောကြားချက်နဲ့ထူးခြားပြီးတော့ဝိသေသမဟုတ်တာဝိသေသဖြစ်နေတာဖြစ်တော့ဒါလည်းပဲမဟုတ်ဘူးလို့သူပြောရပါပေါ့နော်အဲ့တော့တကယ်ဘုရားတရားကိုလည်းစိစစ်တတ်ဖို့ရသိလို့တယ်ဘုန်းလည်းပဲအဲ့ဒီနိကေတရားကိုလောက်ကြီးရဲ့ကနေမှစိစစ်တတ်ပါတယ်လို့ပြောကြလို့ဘုရားရဲ့တရားတရားစကားမှန်နေမြတ်ဟာစကားမှန်ဏ္ဍန်လည်းရှိကြတယ်အဲ့ဒီစကားမှန်ဏ္ဍုံလည်းရှိကြတယ်ပေါ့နော်ကိုယ်တယ်လည်းစကားကိုယ်တယ်လည်းပဲပြောကြတယ်အဲ့စကားကိုယ်တယ်မပြောခင်ဏ္ဍန်လေးလည်းပဲပြောကြတယ်အဲ့ဏ္ဍန်ပြောပြီးကိုယ်တယ်လည်းပြောပြီးအခါကျတော့ပြန်ပြီးတော့ဟုတ်တယ်ဆိုတဲ့ကြောင့်ဏ္ဍုံလေးပြန်အုပ်ပေးတတ်ကြတယ်ဒါအဲ့တော့စကားတစ်ခုဟာကိုယ်တယ်ကိုပြောတော့ပဲဆိုရင်ဏ္ဍန်လည်းပါတယ်ဏ္ဍုံလည်းပါတတ်တယ်အဲ့တခါတခါဆိုလို့ရှိရင်ကိုယ်တယ်လေးကသေးသေးလေးဖြစ်နေပြီးတော့ဏ္ဍန်ကြီးအကြီးကြီးဖြစ်နေတခါတခါကျတော့တခါလေကိုယ်တယ်ကသေးသေးလေးဖြစ်ပြီးတော့ဏ္ဍုံကြီးအကြီးကြီးဖြစ်နေတော်ဒါတွေမဟုတ်ဘူးလို့ဒီနိဂုံးထဲမှာပါတဲ့အရာတွေဟာဘုရားစကားမဟုတ်ဘူးလို့ဒီလိုသိရတာပေါ့နော်အဲ့တော့အဲ့ဒါလည်းပဲနည်းနည်းကိုကနေပြီးတော့ခွဲတတ်တဲ့ဒီစာကိုခွဲတတ်တဲ့အရေးချင်းကလေးလည်းရှိရတာပေါ့နော်ဖတ်ဖန်ဖတ်ဖန်များရဲ့ဒါလည်းသိတာပါပဲအဲဒီနိဂုံးဟာဒီကိုယ်တယ်နဲ့ kait ကလားမ kait ဘူးလားဒီဏ္ဍာကောဒီကိုယ်တယ်နဲ့ kait ကလားမ kait ဘူးလားဒီကိုယ်တယ်ကလည်းပဲဏ္ဍာနိဂုံးနဲ့ kait ကလားမ kait ဘူးလားဒါသိရတာပေါ့နော်အဲ့ဒါတော်မှစီးစစ်လိုက်လို့မဟုတ်ဘူးလို့ဖေတော့ဒါဘုရားဟောမဟုတ်ဘူးပေါ့နော်အဲ့တော့အဲ့ဒီဘုရားဟောဆိုတဲ့ဟာတွေကိုဟုတ်တော့ကြည်လိုက်တဲ့အခါယူးယူးကြည့်တယ်ပဲဘာမှဆန်းတာမပါဘူးနော်အဲ့တော့ဘာမှဆန်းတာမပါတဲ့အတွက်ဟုတ်တော့ဟာဘုရားရဲ့ရုပ်ပုံနေနဲ့ဘုရားရဲ့အထုပ်ပတ္တိတွေပေါ့နော်အဲ့ဒါတွေတော့ဖြစ်ကြောခိုင်းလိုက်ကြရလိမ့်မယ်လို့သူတို့ပြောရမှာပေါ့နော်ဟုတ်တော့ဒီဗုဒ္ဓဘာသာအရိယဗုဒ္ဓဘာသာဖြစ်မဲ့လူကအရိယဘုရားဘာသာအဖြစ်ခံယူမဲ့သူကဟုတ်တော့အဲဘုရားပုံအပါကြီးကိုဘုန်းတော်ကြောက်ခိုင်းကြရလိမ့်မယ်အဲ့ဒါကိုကြောက်ခိုင်းနိုင်တဲ့အဆင့်အထိအတိမရောက်ဘူးလို့ဆိုလို့ရှိရင်လည်းဘုရားတရားနာကြည့်နာကြည့်ပဲလို့လည်းဘုရားတရားမသိစရာဘူးဟုတ်ပါတော့အဲအဲ့လိုပဲဖြစ်မှာပေါ့လို့သူတို့ပြောရမယ်ဘာဖြစ်လို့လဲဆိုရင်တော့သူကဘုရားမားနေတာဟုတ်ဘုရားမားနေတဲ့အတွက်တရားလည်းပဲအဲ့ဘုရားနဲ့ပဲတိုက်တိုက်ပြီးဆိုကြည်ပါဆိုတဲ့ခါကျတော့ဟောပါနေတော့လားလို့သူတို့ပြောရမှာပေါ့နော်ဒါကြောင့်မလို့ဘုရားကိုတိအောင်လုပ်ကြပါလို့သူတို့ပြောရမှာနော်မှန်ပါအဲ့ဘုရားကိုတိပြီးသွားပြီဆိုမှတိုံလေးနဲ့မပြီးဘူးဟိုးတော့ကဗုဒ္ဓဘာသာလုပ်ပဲသူဟုတ်လားမှန်ပါဗျာဘုရားရဲ့အလင်းကဘုရားရဲ့ပြောလိုက်တဲ့စကားတွေထဲမှာရှိတယ်ဒါဒုက္ခအရိယတစ္ဆာကွာဒါနိရောဓအရိယတစ္ဆာကွာဒါတော့တမှုတရားလို့ဆိုရဲမတရားတဲ့အရိယတစ္ဆာကွာဒါတော့မေဃလို့ဆိုရဲတရားတဲ့အရိယတစ္ဆာကွာလို့ဒီအရိယတစ္ဆာ၄ချက်ကိုသူပြောခဲ့တာဟာသူ့အလင်းပဲဒီအရိယတစ္ဆာ၄ချက်ထဲကသူ့ကိစ္စတွေရှိတဲ့အတိုင်းကိုဘုန်းတော်ဆောင်ရွက်တာရဲ့အဲ့ဒီအလင်းကဘုန်းတော်ဖြစ်ပါဟုတ်ဘူးနော်ဆောဝဲတော်ကပြောတဲ့အတိုင်းပဲတပ်ပညာတစ်ခုကစာအုပ်ထဲမှာနေနေတယ်အဖတ်ကြည့်သိတာပေါ့နော်ဒါပေမဲ့လည်းအဲ့ဒီစာအုပ်ထဲကရှိတာတိုင်းကိုကနေပြီးတော့တကယ်ကိုသိတော့အောင်လှုပ်လိုက်လို့ကိုသိသွားပြီလို့ထင်တော့အဲ့စာအုပ်ထဲဟာစာအုပ်ထဲမှာမဟုတ်တော့ဘူးနဲ့ကိုဖြစ်သွားတာလို့ဒါလိုပြောရမှာပေါ့နော်အခုလည်းပဲဘုရားရဲ့တရားတွေကိုကိုကနေပြီးတော့အပန်တိုင်းပြီးမှအဲ့ဒီအပန်တိုင်းပြီးတဲ့ဟာကိုကိုကနေပြီးတော့လှုပ်လိုက်ပြီလို့ဆိုလို့ရှိရင်တော့ဟောကိုစီမှာဘုရားတရားရဲ့အလင်းเนี่ยကိုစီမှာဝင်လာမှာပေါ့လားအဲ့တော့ကိုလင်းနေဖြစ်သွားလိမ့်မယ်ပြောပြောပါတော့เนาะကျပါဗျာကိုလင်းနေဖြစ်သွားတော့လေဒီလင်းဘုရားရတာလဲလို့မေးရယ်ဗုဒ္ဓစီရရတာဖြစ်တဲ့အတွက်အဲကိုဒီလင်းကိုဗုဒ္ဓဘာသာဒါဗုဒ္ဓရဲ့အလင်းပေါ့လို့ဒီလိုပြောရတာပေါ့เนาะကျပါဗျာအဲ့တော့ဗုဒ္ဓဘာသာဆိုတာတာမန်ဘုရားကိုရှ िख ိုးတာလေးနဲ့တပတ်ကလေးဘုခုံးပေါ်တင်ပြီးတော့ဘုရားရှ िख ိုးတာနဲ့ဗုဒ္ဓဘာသာမဟုတ်ဘူးเนาะဘုရားကိုသွန်းတော်ကြီးပန်းတော်ကြီးရန်တော်ကြီးကတ်တာနဲ့ဗုဒ္ဓဘာသာမဟုတ်ဘူးเนาะတကယ်ကိုဗုဒ္ဓရဲ့အလင်းဘုဒ္ဓကိုယ်တည်းကိုရောက်မှာအဲဗုဒ္ဓရဲ့အလင်းဆိုတာဗုဒ္ဓပြောတဲ့အမှန်နေ့အတိုင်းကိုကနေမှအောင်ကျင့်သုံးတိုင်သွားတာကိုကိုအလင်းပေါက်တယ်လို့ပြောရပါဘောเนาะအဲ့ဒီအလင်းနေရတဲ့သူကိုဗုဒ္ဓဘာသာခေါ်တာเนาะအဲ့ဗုဒ္ဓဘာသာဆိုပြီးတော့ဘာဖြစ်လဲဆိုဗုဒ္ဓနောက်ကိုလဲရတာဗုဒ္ဓရဲ့အလင်းကိုဘုန်းတို့ဒီကိုအရောက်ဗုဒ္ဓရဲ့အလင်းကဘာလဲလို့ဆိုတာကိုပထမသိအောင်လုပ်ရတယ်တိပီးသွားလို့ရှိရင်အဲ့ဒီတိတဲ့ဟာတိုင်းကိုကနေပြီးတော့လိုက်လုတဲ့အခါကျတော့အဲ့ဒီလမ်းတိုင်းကိုရောက်သွားမှာမဟုတ်လား
ရောက်သွားတဲ့အခါကျတော့အဲ့ဒီအလင်းကလည်းကိုယ်အလင်းဖြစ်လာမှာမဟုတ်လားအဲ့လိုဖြစ်သွားရင်တော့ဗုဒ္ဓဘာသာလို့ဆိုတာပြောမစင်တော့ဟိုမနိုင်ကောင်းနိုင်ကောင်းလို့ပြောရမှာပဲဗုဒ္ဓနဲ့အတူတူဖြစ်သွားတာလို့ပြောရမှာလို့ပဲပေါ့နော်ဗုဒ္ဓလည်းလူပဲသူအရိယသစ္စာပေါ့လို့ဗုဒ္ဓလို့ပြောရတာတမန်အဲသူ့နောက်ကနေလိုက်ပြီးလှုပ်တဲ့သူတွေလည်းပဲအရိယသစ္စာပေါ့ပြီးဒါဗုဒ္ဓဘာသာဖြစ်သွားကြတာဆိုတော့အတူတူပဲလို့သူလို့ပြောရမှာပေါ့နော်သူကဒီအရိယသစ္စာ၄ချက်ကိုသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်ဆိုရဲဉာဏ်30နဲ့ပွားလိုက်တဲ့အခါကျ7နှစ်ဖြစ်လာတာပေါ့နော်အဲဒုက္ခသစ္စာလည်းပဲကိစ္စရဲ့သစ္စာရဲ့ကိစ္စရဲ့ကတရဲ့သမုဒယသစ္စာလည်းသစ္စာရဲ့ကိစ္စရဲ့ကတရဲ့ဒုက္ခနိရောဓသစ္စာလည်းသစ္စာရဲ့ကိစ္စရဲ့ကတရဲ့မဂ္ဂသစ္စာလည်းသစ္စာရဲ့ကိစ္စရဲ့ကတရဲ့ဆိုတော့7ချက်ပေါ့နော်အဲ့ဒီ7ချက်ကိုမသိခင်တော့မင်းတို့ကိုငါဖျားဖြစ်ပြီလို့ရှိရဝန်ခံတာမင်းတို့ကြားဘူးတလားလို့ပထမဆုံးဟောတဲ့ဓမ္မစကြာထဲမှာကိုမြတ်စွာဘုရားထည့်ရေးထားတာဗျာထည့်ဟောထားတာအဲ့လိုဆိုတော့ဘုရားငါဒီသစ္စာ32ချက်ပေါ့နော်ဒီအချင်းရာ32ချက်ကိုမသိခင်တော့ဟာဘုရားလို့ပြောတာမင်းတို့ကြားဘူးတလားလို့ကဲအဲ့လိုကိုပြောတာနော်ဒါလို့ဆိုရင်ဒီအရိယသစ္စာတွေကိုတခါလေကိစ္စညာကတညာအနေနဲ့သစ္စာညာကိစ္စညာကတညာအနေနဲ့ပွားထားလိုက်လို့32ချက်ဖြစ်နေဒီ32ချက်ကိုငါအပိုင်ရပြီလို့ဆိုတဲ့အခါကျမှငါဖြစ်ဒါတရားတည်သူဖြစ်သွားပြီလို့ဘုရားကနေပြီးတော့ဒီပြစ္ဆဝကိလို့ကိုပြောတာဟုတ်ဗျာเนาะအဲပြောတာဆိုတဲ့အခါကျသူကြိမ်ပြီးတော့ပြောတာเนาะငါအရင်တော့ပြောတာမင်းတို့ကြားဘူးလားဟောအဲ့လိုမေးတာเนาะအာမကြားဘူးလို့ဆိုရင်တော့အေးငါအခုပြောပြီကဲတကယ်လို့ကျွတ်တော့လည်းသူ့နောက်ကလိုက်တဲ့အတွဲအဲ့ဒါလိုပဲအဲတခါတည်းအင်္ဂါယဒီသစ္စာအင်္ဂါယ32ချက်ကိုအဲ့ဒီအချင်းရ32ချက်ကျုပ်တို့ကပိုင်ပိုင်နေနေဖြစ်သွားပြီဆိုရင်ကျုပ်တို့လည်းပဲဒါပြောမစင်တော့အရိယသစ္စာတရားတိတူဖြစ်သွားပြီအလင်းဖြစ်သွားပြီဗုဒ္ဓရဲ့အလင်းနဲ့အတူတူပဲအလင်းဖြစ်သွားပြီလို့ပြောရမှာမဟုတ်လားဗျာတမန်ပါဒါပဲဟုတ်ပါတော့တခုတော့ရှိတာပေါ့ဒါသူမီးတို့ကဈေးတဲ့အဲဦးကျော်ကဒါလက်ပြီးချတဲ့သူဟုတ်တော့လားနော်ဒါဥမင်းမင်းကဥမင်းမင်းကတော့မလုပ်တဲ့သူပါလေကပ္ပီယာဟောအမောဟောဥမင်းမင်းကတော့ကြောက်ရှာတဲ့သူဟုတ်တော့လားနော်ကြောက်ရှာတဲ့သူကကြောက်ရှာတဲ့လုပ်ငန်းနေနဲ့ကြွားမှာပေါ့လဲမိချတဲ့သူကလဲမိချတဲ့လုပ်ငန်းနဲ့ကြွားမှာပေါ့ဈေးရောက်တဲ့သူတွေကတော့ဈေးရောက်တဲ့ဆက်လဲလို့ကြွားမှာပေါ့ဟုတ်ပါတော့အဲဗုဒ္ဓကတော့ तू ကတော့ရှင်မင်းလုတ်ခဲ့တဲ့သူဆိုတော့ရှင်မင်းလုတ်တဲ့ဆက်လဲလို့ကြွားမှာပေါ့တိုင်းပြီးအုပ်ချုပ်တဲ့ဆက်လဲလို့အဲ့တော့ကိုကြွားနိုင်အပိုင်းဆရာတွေနဲ့ပြောတတ်တာတော့ပူပါပေါ့ဟုတ်နော်လဲမိချတဲ့သူကလဲမိချတဲ့အပိုင်းနဲ့ဆက်လဲပြောစရာဖြစ်သူအကုန်လုံးကိုပြောနိုင်မယ်ဟုတ်ဘူးနော်အဲ့လိုကြောက်ကြောက်တဲ့သူကလဲကြောက်ကြောက်တာနဲ့ဆက်လဲလို့ပြောစရာဆိုလို့ရှိရင်အကုန်လုံးပြောနိုင်မယ်အရိယသစ္စာရကြတာချင်းတူဝေမဲ့ကိုယ့်ငကိုအခန့်အတိုင်းဟုတ်တော့လားနော်အဲခါရထူကြသွားတယ်လို့သူပြောရမှာပေါ့နော်အဲ့ဒါတွေကတော့တရားလည်းမဟုတ်ပါဘူးလို့သူပြောရမှာနော်တရားနဲ့အတုံးချရတဲ့ပစ္စည်းတွေသာဖြစ်ပါတယ်လို့သူပြောရမှာပေါ့နော်အဲ့တော့တရားကတော့ဗုဒ္ဓရတာနဲ့အတူတူပဲရတာလို့ဒီလိုပြောရမှာပေါ့နော်အဲ့လိုပြောရင်ထေရဝါဒကတော့ဘလောက်ဆဲလဲမယ်မသိဘူးနော်ဘုန်းတော်နော်အဲ့တော့တတ်နိုင်သမျှအထိသူတို့ဆဲတာမဆဲတာတွေအပပါထားလို့ပဲနော်ရေးဆိုင်ဖို့မလိုဘုန်းတော်ကနေပြီးတော့တကယ်ကိုဖျားရတဲ့အရိယသစ္စာတရားဘုန်းတော်ရမယ်အဲ့လိုပြောရမှာပေါ့နော်အဲ့တော့အဲ့လိုရဖို့အတွက်ဆိုရင်အဲမြတ်စွာဘုရားသူစပြီးတော့တရားရပြီလို့စအစဆုံးတရားဟောတဲ့အခါမှာသူပြောတယ်ရဟန်းတို့ရေတဲ့တကယ်တော့တရားဆိုတာဟိုတဲ့ကောဗျာသူကတရားဆိုတာရှောင်စရာတွေကိုရှောက်တာကိုကျင့်တာဟုတ်ရနော်အဲ့ဒီလိုမျိုးလို့ရှောင်စရာရှောင်တာကျင့်တာကိုပပိစိတလို့ခေါ်တာပေါ့နော်ပပိစိတပပိစိတဆိုတာဘာလို့ဆိုရင်တော့အရှောင်ပဲဒါရှောင်စရာကိုရှောင်တာကိုပပိစိတခေါ်တာပေါ့နော်ဟိုမှာရှောင်းစရာရှောင်းနေဆိုကောတာမလုတ်တတ်ဘူးဆိုမလုတ်တတ်တာကိုရှောင်းအောင်ပါဗောနော်အဲအဲ့ဒီလိုမျိုးလို့မလုတ်တတ်တာရှောင်းရင်ရင်ပါအောင်ဆိုလုတ်တတ်အောင်လုတ်အောင်ပါဗောနော်လုတ်တတ်အောင်လုတ်လိုက်တယ်ဆိုရဲမလုတ်တတ်တာကတော့အကျင့်ခံရအကျင့်ခံရအပပြုခံရသွားပြီလို့ပြောကြတယ်ဗောနော်အဲ့တော့အဲ့ဒါကိုအဲ့လိုမျိုးလို့လုတ်တာကိုအဲဒါတရားကျင့်တယ်လို့ပြောရတာတရားကျင့်တယ်ဆိုတာဘာမှမဟုတ်ဘူးတရားကျင့်တယ်ဆိုတာလူရှောင်းစရာကိုရှောင်းအောင်ပါအလူရှောင်းစရာဆိုတဲ့ဟာတွေကဘာတွေလဲလို့မေးလို့ရှိရင်လူနဲ့မတော်တဲ့ဟာတွေပေါ့နော်လူတယောက်နဲ့တယောက်ဆက်ဆံရေးမှာမတော်တဲ့ဟာတွေကဒါလူရှောင်းအောင်မယ်ဟာပဲနော်အဲမပေါ့လို့မေးတယ်ဆိုပဲတော့
တွေ့မှာဒီအကူလောက်ပေးနေတယ်ခလေးမလေးကိုသူမလောက်ရမလဲပေါ့နော်အဲတကယ်ကတော့စိတ်မဆိုးပါနဲ့လို့နော်အဲအဲ့လိုပဲဒါပြောတာပေါ့နော်ဆိုလိုတာကတော့သူ့ကိုကွာနေပြီးတော့သူကမဟုတ်နေဘူးလွဲနေတယ်ဆိုတော့လွဲနေတာဆိုဒီခလေးမရှောင်ရတော့ပဲပေါ့လားရှောင်မှာကိုရှောင်ဖို့ရာချက်လက်ကိုကွာပြောရမှာပေါ့နော်မရှောင်ခြင်းကြောင့်ဖြစ်ွားတဲ့ဟာကမင်းကိုဘယ်လိုနင့်တာမှုကိုဖြစ်သွားစေလိမ့်မယ်လို့ဆိုတဲ့အကြောင်းကိုမမြင်မြင်အောင်ပဲပြောနေရမှာပဲတစ်ခါမမြင်ဘူးဆိုရင်လည်းနှစ်ခါပြောနှစ်ခါပြောလဲမမြင်ဘူးဆိုရင်မမြင်မချင်းပြောပဲဒါပြောပါပဲပေါ့လားမမြင်မချင်းပြောလို့မှကိုသူအပြင်မရှောင်နိုင်ဘူးလို့ဆိုရင်တော့သူတော့ခံမိတော့လို့ပဲဒီလိုပဲပြောမှာပဲပေါ့လားကိုပြောခွင့်ကြုံနေတဲ့မြတ်ထီတော့ပြောရပါပဲစူးနေတာဘူးနေတာငေါ့နေတာငန်းနေတာလည်းမဟုတ်ပါဘူးဗျာเนาะဒါပြောရမှာပဲပေါ့เนาะဟဲ့အဲ့လိုပဲပေါ့ဒါဥမင်းမြင့်ကြီးဆိုရင်လည်းအဲ့တိုင်းပဲပြောနေရတာပဲဗျာเนาะဟုတ်ပါဘူးဥမင်းမြင့်ကြီးကဘလူးနဲ့တူတယ်တော့ကျွန်တော်လည်းပြောတယ်ပေါ့ဟုတ်ပါဒါသွားတာအစပြီးဒုံဒုံနဲ့သွားတယ်ပေါ့เนาะစားရင်လည်းပဲဒီခါလည်းဘလူးဘလောက်နဲ့စားတယ်ပေါ့ဟုတ်เนาะဟုတ်ပါဗျာအဲ့လိုပဲဘာလုံးလုံးလည်းပဲဆူဆူဆက်တက်ကြည့်တယ်ဗျာเนาะဟုတ်ပါဘူးလေသူဒါဒီလားနေတာစားကျွန်တော်လမ်းလျှောက်သွားတယ်သူကလည်းပါတယ်အဘိုးလေးလည်းရွာနေတာဆိုထီးရပါသူ့လည်းတဲ့ရောက်ထီးရကြိုးပြီဟုတ်တော့လားအဲ့တော့ဆရာလေးကနေပြောတာပါဆရာလေးထီးရကောမကောင်းလို့ကြိုးတာလည်းကြုတ်ပြောနေရသေးလားပါလားပြောပြန်တော့ရန်လောက်တာပေါ့နော်ဆိုလိုတာကတော့ဒီလိုပဲမကောင်းမှမကောင်းမိပဲလို့လည်းပဲကိုကနေပြီးတော့ကင်တက်တွေတက်လူရှင်ကတော့လည်းပဲမပြည့်စည်လွယ်ဘူးပေါ့နော်ဟုတ်ပါဘူးအဲ့လိုမျိုးလို့မဟုတ်လို့ဇိုးဇိုးဆက်တက်လို့ထိုးလို့တောင်းအောင်တော့ဆိုတော့လူဆိုတာတကယ်ကြတော့သူ့အလေးနဲ့သူယူတတ်ရမယ်ပေးတတ်ရမယ်လို့မဟုတ်လားเนาะဟဲ့အဲ့လိုမျိုးလို့ဖြစ်ဖို့တည်းဆိုဒါသူ့ရှောင်းစရာကိုဟုံးတော့တင်ကြပေးနေရတာလို့ပြောကြပါဆိုเนาะမှန်ပါဗျာတင်ကြပေးနေတော့သူကလည်းပဲတတ်နေသမျှလိုက်ပြီးလုပ်ပြီးရှောင်းလာပြီးလို့ဆိုရင်တော့လည်းပဲယဉ်ကျေးယဉ်ကျေးလာတာပေါ့เนาะမှန်ပါဗျာလူဆိုတာမွေးကြတဲ့ကတော့ယဉ်ကျေးပြီးသားတော့မဟုတ်ဘူးဗျာเนาะမှန်ပါဗျာအဲမွေးကြတဲ့ယဉ်ကျေးပြီးသားမဟုတ်ဘူးလို့ဆိုရင်ယဉ်ကျေးအောင်ကတော့ပြောနေရပါပဲအာတော့ပေါ့လေအဲ့လိုပဲပြောရမယ်ဗျာเนาะဆိုလိုတာကတော့သူမရင်ကြီးနိုင်သေးတာခုနတော့ဒီရှောင်းစရာကိုမရှောင်းနိုင်သေးတာပေါ့เนาะသူမမသိတာကြီးကိုသူကအဲ့ဒါမှဟုတ်တယ်ထင်နေရင်မရှောင်းနိုင်ဘူးမရှောင်းနိုင်မိဘလို့လဲဟုတ်တာမဟုတ်တဲ့အကြောင်းလေးကိုကွာတော့ပြောတော့နေရမှာပဲကိုသိတဲ့လောက်ကတော့ပေါ့เนาะပြောနေပြီဆိုရင်တစ်ခါတူကနားလဲသွားတာလည်းဖြစ်ချင်းဖြစ်မှာပေါ့เนาะနောက်ကြီးမှနားလဲတာလည်းတော့ဖြစ်ချင်းဖြစ်မှာပေါ့ဗျာเนาะကြည့်ပါနားလည်လေအေးကစတော့ဒီလိုပဲငါ့ကိုပြောတာငါဖြစ်နားမထောင်ခဲ့ဘူးနဲ့ပေါ့နော်နောက်တရတာမျိုးတော့ဖြစ်ချင်းဖြစ်မှာပေါ့နော်ဒါလည်းအကျိုးများပါတယ်လို့ပြောမှာပါပဲဗျာနော်နောက်ကြမှတိလေအကျိုးများတာပါပဲအဒီကတော့သူ့ရှိတဲ့အတိုင်းထားတော့ပြောကိုပြောမှာပဲစိတ်လိုက်မှန်ပါဖြစ်နေတော့ဆူလိုက်တာပူလိုက်တာဟောက်လိုက်တာငေါက်လိုက်တာတော့မလုပ်လိမ့်နဲ့လို့သူပြောမှာပေါ့နော်လုပ်ရင်လည်းပဲအေးကငါလည်းပဲသိကပေါက်သွားတာနဲ့ပဲပြောလိုက်မိတာတို့ဘာတို့ဆိုပြန်ပြန်တောင်းပန်လိုက်ပေါ့နော်ဟဲ့လို့ဆိုရင်တော့လေဒါပြီးသွားတာပဲလို့ပြောအောင်ပါပါအဲ့တော့သူလိုတာတော့ဖြင့်ကျုပ်တို့တွေဟာကိုကိုတိုင်းကိုကလည်းပဲရှောင်းအောင်မဲ့ဟာဆိုရှောင်းကိုရှောင်းအောင်ပါအဲရှောင်းအောင်မဲ့ဟာဆိုရှောင်းကိုရှောင်းအောင်ပါဆိုရင်ဟုတ်ပြီရှောင်းနိုင်ဖို့ရံကလည်းအချက်လက်တွေလိုသေးတာဟုတ်နော်အဲဗျာရှောင်းနိုင်ဖို့ရံကလည်းအချက်လက်လိုသေးတာตัวไอ้นี่เฉ็ดแล้วบ่มันไม่อยากพูดสวยบ่รู้หลောက်ช่องได้มาเนาะไอ้เหรอพะย่ะก็ไอ้หลูช่องผู้อย่างด้วยช่องตาโหจิ่นเลยขอนะบ่เนาะครับพอสู่กูก็ณีไปแล้วไอ้ช่องเนี่ยหากูไม่ช่องแม้เนี่ยซ้วยณีเลยสิเนาะเออหลุดขึ้นน่ะบ่เนาะไอ้หลุดขึ้นเลยสุดแล้วฮะงาตองไม่ช่องไหนณีบ่ล่ะไม่ช่องไหนณีเนาะถ้าก็ช่องไหนอ๋อเนาะงาเลิกออกมั้ยช่องไหนอ๋อบ่เลิกออกมั้ยเหรออจิ่นฉิดเลยเนาะอจิ่นม้าตะคู่กูบ่ทวายอ่ะဖះသူဖယ်ရှားခဲ့တဲ့လမ်းနှစ်လမ်းကိုသူပြောတာပေါ့နော်ဖះသူဖယ်ရှားခဲ့တဲ့လမ်းနှစ်လမ်းကဘာလဲလို့ဆိုရင်တော့ကာမဒုက္ခံလိကနုယောဂရဲ့အတ္တကိလမထာနုယောဂရဲ့လို့ဆိုတဲ့လမ်းနှစ်လမ်းဟာဖះရှောင်သွားတာနော်ဖះဖယ်ရှားခဲ့တာနော်အဲ့လိုမျိုးလို့ဖယ်ရှားပြီးသွားမှအဲရှောင်းမယ်ဟာရှောင်းနေတာဗျအသေးစိတ်ရှောင်းမယ်ဟာတရားပေါ့နော်အဲကာမဒုက္ခံလိကနုယောဂတဲ့တခုခုကိုซวยနေတယ်ဆိုရင်ဖြစ်ဖြစ်ตะคู่กูညှိနေတယ်ဆိုရင်ဖြစ်ဖြစ်เอ้ออันน่ะဆိုရင်ก็ไม่ช่องနိုင်ဘူးဖြစ်อ่ะเลยเนี่ยเนาะ
အဲအဲ့လိုပဲအတ္တကိလေသာနုယောဂကလည်းပဲသူဆွဲနေတာဆိုရင်ဘယ်လိုမှသူမရှောင်နိုင်ဘူးဖြစ်လိမ့်မယ်ရှောင်ကြဘူးပေါ့ဗျာရှောင်ကြဘူးမသိနိုင်ဘူးအဲ့လိုရှောင်ကြမသိနိုင်တာဖြစ်တဲ့အတွက်ရှောင်ကြကိုသိလာအောင်ဆိုတဲ့ဖြင့်ဒီလမ်းနှလမ်းကိုရှောင်မယ်လို့ဘုရားပြောတာပေါ့နော်ပြောတာလည်းပဲဘုရားကကျင့်လို့လားလို့မေးရင်ဟုတ်နော်ကျင့်လို့လားလို့မေးရင်ကာမတုခံလိကနုယောဂတွေကသူကျင့်ခဲ့တာမဟုတ်ဘူးကျင့်ခဲ့တာမဟုတ်ပေမဲ့လို့လည်းပဲသူလူဖြစ်နေကတော့သူ့ကိုဖျော်ဖြေပေးနေတဲ့မောင်မတွေနဲ့အတူတူနေလာခဲ့တာမဟုတ်လားဒီတိုင်းပြည်ရဲ့ရက်ခတ်ပေးမဲ့လူတို့တပင်ခူးကြွေးမဲ့လူတို့နဲ့အဆအဆအကုန်လုံးတချင်းဆိုပြပေးနေတဲ့လူနဲ့ဟုတ်နော်ကပြပေးနေတဲ့လူနဲ့ဒါတွေရဲ့ဟာတွေနဲ့သူကနေနေတာမဟုတ်လားဒါတော့ဒါကာမဒုက္ခတွေနဲ့ကညှိစွန်းပြီးတော့ဒါတွေပွားနေတာမဟုတ်လားအဲ့တော့ဒါမပွားရဘူးပဲဆိုတော့သူတောထွက်လိုက်တာတောထွက်တာဟာစကားနဲ့ရှောင်တာမဟုတ်ဘူးเนาะတကယ်ကိုကိုအဲ့ဒီကာမဒုက္ခတွေကိုဆွဲလန်းပြီးတော့နေပြီးလှုပ်ဆောင်တဲ့အလုပ်တွေရှောင်လိုက်တာပဲဟုတ်เนาะအဲ့တော့ဟာဒါကကလည်းတော်ကောင်းတာပါလားလို့သူတို့ကဘုရားကိုအားကြရတာပေါ့ဗျာเนาะဩသူတောထွက်တယ်ဆိုတာဟာလူအမှုတွေဟုတ်စရာကောင်းကောင်းနေဝတ်တာတွေလို့စားစရာကောင်းကောင်းနေစားတာတွေလို့နေစရာကောင်းကောင်းနေတာတွေလို့ဟုတ်ဗောနော်အကုန်လုံးကိုသူကနေပြီးတော့ရှောင်လိုက်တာဗျာနော်ရှောင်လိုက်တော့သူဟာကာမတုခံလိုက်တာနေယောဂပြီးသွားတာပဲလို့ဟုတ်နော်တစ်ချက်နောက်တစ်ခါတိုးရဲရောက်တဲ့အခါကျတော့သူကမသိဘူးလေကာမတုခံလိုက်တာနေယောဂကိုသာရှောင်အောင်ပါကာမချမ်းသာအစွဲကိုသာရှောင်အောင်ပါလို့သူဒီလိုသိတာဟုတ်တော်ရရောက်တဲ့ခါကျကာမချမ်းသာအစွဲမရှိဘဲနဲ့သူကျင့်တယ်။ဘာလို့ကျင့်နေဆိုထွက်လေဝေးလေးရှူတာတွေတို့ဖြစ်တာပြက်တာရှူတာတွေတို့ကျင့်တာပေါ့နော်။ကျင့်တာလဲ6နှစ်ကြီးတောင်ကျင့်တာနော်။အဲ6နှစ်ကြီးတောင်ကျင့်တာဘာမှတိုးတက်လာတဲ့အသိအမြင်လို့တခုမှမဖြစ်တာပေါ့နော်။အဲဒီတခုမှမဖြစ်တာကိုသိတဲ့ခါကျတော့ဟောလာလားဘယ်နည်းနဲ့မှဘာမှဘယ်ရောက်စီရဲလားမဟုတ်ဘူးဆိုပြီးတော့ဒါငါတရားစီပဲရောက်တော့မယ်ဒါတရားစီမရောက်အောင်ကတော့ဒီလမ်းလည်းငါစွန့်တော့မှာကြိုက်ပါဆိုတော့သူစွန့်လာဗျဟုတ်ဘူးနော်အစွန့်တာဆိုတဲ့အခါကျတော့ဘာတရားတိလို့မှမဟုတ်သေးဘူးနော်ဒီခုနတော့ကဒီရုပ်တွေရှူတာတွေတို့နာနေရှူတာတွေတို့ဆိုတာတွေကိုအဲ့ဒီလမ်းကတော့ဘယ်နည်းနဲ့မှမပေါက်တော့ဘူးအဲ့ဒီလမ်းကဘယ်နည်းနဲ့မှအဆုံးထိမရောက်တော့ဘူးဆိုပြီးတော့အဲ့ဒီလမ်းကိုသူစွန့်လိုက်တာပဲဗျနော်အဲ့ဒီလမ်းကိုစွန့်လိုက်တဲ့အခါကျမှသူဘာတရားမှကျင့်တာလည်းမဟုတ်ဘူးနော်ဘာတရားမှကျင့်တာမဟုတ်ပေမဲ့လို့လည်းဒီလနှစ်လန်းကိုစွန့်လိုက်တာဒီပင်လေဟောအလေလက်ကိုသူရောက်သွားတာဗျဟုတ်နော်အလေလက်ရောက်သွားတယ်ဆိုကာမတုခံလိကကာမချမ်းသာခံစားခဲ့ဘူးတဲ့ဟာကိုလည်းပဲမညှိတော့ဘူးဟုတ်နော်ညှိပြီးတော့လည်းမလုဖြစ်တော့ဘူးဘာပါကာမချမ်းသာဆိုတာကတော့စားစရာချူချူမိမ့်မိမ့်ကလေးတို့ကြိုက်တယ်ဆိုချူမိမ့်မိမ့်ကလေးပေါ့နော်အာချင်းချင်းတောက်တောက်ကလေးချင်းချင်းတူတူကလေးကြိုက်တယ်ဆိုချင်းချင်းတူတူကလေးပေါ့နော်အဲခံစားခဲ့ရတာကောင်းတာဟုတ်လားအဲ့ကောင်းတဲ့ဟာကိုကောင်းတဲ့ဟာကြီးကကိုကောင်းတဲ့မှာဆွဲနေတာဆိုတော့အဲ့ကောင်းတဲ့ဘူးတာကကြာပြီဆိုလည်းပဲနိုင်ပေါင်းများစွာကြာပြီရက်ပေါင်းများစွာကြာပြီလာပေါင်းများစွာကြာပြီဖြစ်မယ်လို့လည်းပဲကောင်းတဲ့ဆွဲနေတာကဘယ်ဟာကောင်းတာတော့ဟုတ်ကိုဟုတ်တယ်အော်ဒီလိုတည်နေမှာလားတမပါဗျာဒါဆွဲလို့ပဲပြောရမှာပဲเนาะတမပါဗျာအဲအဲ့ဒီကာမချမ်းသာဆွဲကာမဆိုတာကတော့ဒီမြင်စရာတွေကြားစရာတွေအနတ်နေအရသာတွေအတွေ့အထိတွေပေါ့เนาะဒီအမြင်ရဲ့အကြားရဲ့အနတ်ရဲ့အရသာရဲ့အတွေ့အထိရဲ့လို့ဆိုဒီ၅ပါးပေါ့เนาะအဲ့၅ပါးကိုကာမခေါ်တာအဲ့၅ပါးကိုကာမဂုဏ်လို့ခေါ်တာပေါ့เนาะကာမဂုဏ်ဆိုတာကတော့ကာမရဲ့အကြီးချင်းလို့ပြောတာပေါ့နော်ဆိုလိုတာကတော့မြင်တာလည်းပဲဒါတတ်မဲ့မှုကိုဖြစ်စေတတ်တဲ့အကြီးချင်းရှိတယ်ပေါ့နော်တမကြားရတာကလည်းပဲတတ်မဲ့မှုကိုဖြစ်စေတတ်တဲ့အကြီးချင်းရှိတယ်အနံ့ခံရတာတို့အရသာခံရတာတို့အတွေ့အထိကောင်းကောင်းလေးတွေ့ထရတာတို့ကလည်းပဲဒါကိုကာမကိုဒါဖြစ်စေတဲ့အကြီးချင်းရှိတယ်လို့ပြောကြတယ်နော်အဲဒါကြောင့်လို့အဲ့ဒီမြင်တာတို့မြင်စရာတို့ကြားစရာတို့အနံ့ခံစရာတို့ရတာခံစရာတို့အတွေ့အထိခံစရာတို့ဟာအပြင်ဘက်မှာသူ့ဘာသာသူနေကြတာဖြစ်ပေမဲ့ကိုကောင်းတဲ့မှာကတော့ဟာသူတို့ကကောင်းတယ်ဟာသူတို့ကမကောင်းဘူးဟာနဲ့သိနေမို့လားတမန်ပါဗျာအဲ့ဒီဟာဆွဲနေတာလို့ပြောမှာပေါ့နော်တမန်ပါအဲ့ဒီ
ဟာကောင်းတယ်ဟာလို့သိနေတာဆိုရင်အဲ့ကောင်းတာနောက်ကိုလိုက်ပြီဆိုတော့ဒါဆိုရင်တော့အနုယောဂလို့ပြောကြသလိုပါနော်။ဆိုလိုတာကတော့သူ့နောက်လိုက်တာပဲ။ဘာလို့လိုက်တာလို့ဆိုကိုယ်သိနေလို့လိုက်တာပေါ့နော်။ဟာဒီဟင်းလေးကစားလို့တော့ကောင်းတယ်ဟာဒီဟင်းမျိုးတော့စားကိုစားချက်ကိုစားအောင်ပါပဲ။ဟောအဲ့လိုမျိုးဖြစ်တာပေါ့နော်။အဲ့တော့ဒါတော့ဖြင့်သူ့ဘာသူကောင်းနေတာတော့အမြင်မဲ့မှာကိုမမီးရရင်တိကုန်မတိပါဘူးဗျာနော်။အရင်တော့အဲ့ဒီအလားအလာမျိုးကိုစားဖို့ထားတာဆိုလို့ချင်းကတော့အဲ့ဒါမျိုးကတော့ကောင်းတယ်ဟာအဲ့ဟာကိုပဲမဖြစ်ဖြစ်အောင်ငါတော့ကိုလောက်အောင်ပါပဲနဲ့အဲ့လိုလောက်တာကိုကာမဒုက္ခလိကနုယောဂလို့ဘယ်လိုပြောတာပေါ့နော်။အဲ့တော့ကာမဆိုတာဒီအဖို့မတွေလောက်တဲ့ကာမလို့မမှတ်ကြပါနဲ့နော်။အဖို့မဆိုတာကအဲပြောပစို့အတွေ့အထိပေါ့နော်။အတွေ့အထိကနေပြီးတော့ဖြစ်တဲ့အရာကိုအတွေ့အထိကဖြစ်တဲ့ခံစားချက်ကိုဒါဖို့မခံစားချက်လို့ပြောရတာပေါ့နော်အခုနကလို့ကြားယုံကြားတာတို့မြင်ယုံမြင်တာတို့အနံ့အရသာတို့ဆိုတာလေးလောက်ကတော့ဒါခုခေတ်ကတိနေတဲ့ကာမဆိုတာတော့မဟုတ်ဘူးလို့ပြောရမလို့ပေါ့နော်တကယ်တော့အဲ့လိုမဟုတ်ဘူးတကယ်တော့ကာမဆိုတာအစင်းကလည်းပဲလူကိုဆွဲဆောင်တာပဲအတန်ကလည်းလူကိုဆွဲဆောင်တာပဲအနံ့ကလည်းလူကိုဆွဲဆောင်တာပဲရတာလည်းလူကိုဆွဲဆောင်တာပဲပေါ့နော်ဆွဲဆောင်လိုက်လို့လူကလှုပ်လိုက်ပြီဆိုရင်ကိုကောင်းတဲ့မှာအဲအဲ့ဒီအမိအစင်းဟာကောင်းတယ်ဟာဒီတန်လေးကကောင်းတယ်ဟာဒီနန်လေးကကောင်းတယ်ဟာဒီရတာလေးကကောင်းတယ်ဟာဒီတွေ့ထီလေးကကောင်းတယ်ဟာ ਨੇ ဆွဲသွားတာမဟုတ်လားဆွဲသွားတော့အဲ့ဒါဆိုလို့ရှိရဲ့အဲ့ဒါကိုမရှိလို့တော့မနေနိုင်ဘူးလို့လူကိုဖြစ်နေတော့တာဗျာနော်အဲ့ဒါတွေနားပဲချစ်ကာပြီးတော့နေတော့တာပေါ့နော်အဲ့ဒါတွေပဲလိုက်ပြီးရှာပြီးနေကြတော့တာပေါ့နော်အဲအဲ့ဒါကိုကာမတုခံလိကနိယောဂလို့ဒီလိုပြောတာပေါ့နော်တကယ်တည်းကတော့အစင်းကလည်းပဲလူကိုဆွဲစီတာပဲအနတ်နေအတန်နေရတာတွေအတွေ့အထိတွေကလည်းပဲလူကိုဆွဲစီတာပဲအတွေ့အထိတစ်ခုတည်းဆွဲစီတာတော့မဟုတ်ဘူးလို့ဒီလိုပြောရမယ်နော်တကယ်တော့အတွေ့အထိကပဲလူကိုဆွဲစီတယ်လို့လို့တော့ပြောတယ်ဗျာနော်ဘာလဲဆိုတော့ဘာတလေးကလေးတယောက်ဟိုအစ်စိတ်ထောင်ထဲမှာတွေ့တော့သူဘာပြောလဲဆိုရင်တော့သူကလည်းလူမျိုးပေါက်စားလောက်ဖြစ်နေပြီပေါ့နော်အဲ့တော့သူသွားတယ်တဲ့အဲဟိုဘယ်မောင်နဲ့ရွှေတကုံနားပေါ့နော်သွားတဲ့ခါကျမြို့သူမီးနှစ်ယောက်တွေ့တယ်တဲ့အဲ့မြို့သူမီးနှစ်ယောက်တွေ့တဲ့ခါကျတော့အဲသူကနေပြီးတော့မိတ်ဆက်လိုက်လို့လားဟိုကမိတ်ဆက်လိုက်လို့လားမသိဘူးသူတို့မိတ်ဆွေဖြစ်သွားတယ်အဲ့လို့ဆိုတော့ဒါတိဆာယုံနဲ့တွားကြရအောင်ဆိုပြီးတော့ပြောတယ်တဲ့တိဆာယုံနဲ့တွားကြတယ်တဲ့တိဆာယုံနဲ့ရောက်တဲ့အခါကျတော့လည်းပဲအဲသူတို့စကားပြောကြတယ်တဲ့မြို့သူကြီးကကြီးပါတယ်အဲသူကငယ်ပါသေးတယ်အဲ့ဒါကိုသူ့လက်ကိုယူလိုက်တယ်တဲ့မြို့သူကြီးကသူ့လက်ကိုဒီလိုယူပြီးတော့ဒီလက်ထိတ်ကိုဒီလိုလှုပ်တယ်တဲ့အာတိတ်ခံစားရတာပဲတဲ့သူကပြောတယ်ပြနေလေလက်ထိတ်လောက်တာဗျာဘာခံစားနေရတယ်လဲနော်အဲသူသိခံစားရတယ်တဲ့ဒီလိုလက်ထိတ်ကိုလက်သေးနဲ့ဟိုရင်းချဟိုလက်သေးကိုဒီလိုခါခါထုတ်လိုက်တာပေါ့နော်အဲ့ဒါဘာဖြစ်လို့ဒီလောက်ခံစားရတယ်မသိဘူးဗျာတဲ့မမေ့နိုင်အောင်ပဲတဲ့အဲပြီးတဲ့ခါကျတော့ရိစ္ဆာကထွက်ပြီးတဲ့ခါကျတော့သူတို့လည်းသူတို့သွားဆရာရှိတာသွားကိုလည်းကိုသွားဆရာရှိတာသွားခွဲသွားကြနောက်ရှာလို့ကိုမရတော့ဘူးတဲ့ဒီမျိုးသူမျိုးတွေကိုလည်းပေါ့နော်အဲ့ဒီတခါပဲဖြစ်တာလေးကိုဓာတ်သူမမေ့နိုင်ဘူးဖြစ်နေတယ်အဲ့ဒီသူတွေကိုပြန်တွေးကျင်နေတာပဲဟုတ်နော်အဲ့တော့ဆိုလိုတာကတော့ပြင်အတွေ့ရနော်လူကိုတကယ်ကိုတကူလုံးကိုထိခိုက်စေတယ်လို့ပြောပါပဲဗျာနော်တီလက်ကလေးကိုဒီလိုလှုပ်တယ်ဆိုရင်တီလက်တင်ပဲပြီးပါလားဒီမျိုးသူကြီးလည်းဘယ်လိုညှို့ငင်တတ်တာမျိုးလို့တော့မသိဘူးအဲ့ဒါကိုတခါတည်းအသူ့ကိုအဲ့ဒီလိုလှုပ်တယ် तू ကချမ်းသာတဲ့လူလည်းမဟုတ်ပါဘူးဆင်းရဲတဲ့ तू ကအဲ့လိုပဲသူကနေပြီးတော့ကြွေးစရာရှိတာလေးကိုလည်းကြွေးတယ်။အဲကျုပ်ကအဲ့လောက်ရှိတာဗျအဲ့လိုလေးကြွေးရပါပေါ့တဲ့ပြောတာလေ။ပြောတယ်လေကြွေးပါလို့ပြောတာလေသူဒီသိစားနဲ့မရောက်ခင်ကပေါ့နော်။အဲ့လိုပဲသူတို့ဒီလိုလေးလှုပ်ပေးလိုက်တာပဲတဲ့။သူကလည်းတိတ်လူလားမြောက်သေးတယ်လို့မဟုတ်တာဆိုတဲ့အခါကျတော့ဘယ်လိုမှချစ်တာအကြောင်းကြိုက်တာအကြောင်းလည်းပြောဖို့မရပါဘူး။ဒါလေးပဲလှုပ်တာကိုအဲ့ဒါမမေ့နိုင်အောင်သူဖြစ်နေတာဗျာလားနော်။ဆိုလိုတာတော့အတွေ့အထိရလည်းပဲဒီအဖိုးမတွေရဲ့အတွေ့အထိကလည်းပဲတော်တော်ကိုကိုပဲဒါလူဆွဲဆောင်တယ်လို့ပြောကြပါလို့နော်ဆွဲဆောင်တော့အဲ့လိုမျိုးဖြစ်ချင်နေတယ်နောက်လည်းဖြစ်ချင်နေတယ်ဘယ်လိုမှရှာလို့မရလို့တော့ဒါမဖြစ်ရဘူးလို့တော့ပြောရမှာပေါ့နော်
အဲ့လိုပေါ့လူမာတခုခုကလေးဆွဲသွားပြီဆိုရင်အဲ့လိုမျိုးကိုလုတ်ချင်တာပဲဗျာနော်အဲအဲ့လိုမျိုးလို့ဒီအဖိုးမဆက်ဆံတာဆိုတာမျိုးတော့သွားမပြောနဲ့တော့ပိုးတောင်ဆိုးတော့ပါပေါ့နော်ဒါတော့ခက်ခဲမှုရဲ့အထုတ်ထိတ်လို့ပြောရမလို့ရှိတာပေါ့နော်အဲ့တော့အဲ့လိုအဖိုးမဆက်ဆံတဲ့ဟာမျိုးမှခံစားချက်လားလို့ဆိုရင်မဟုတ်ဘူးခုနကမြင်တာလည်းပဲခံစားရတာပဲကြားတာလည်းခံစားရတာပဲเอออนันต์โนอยตาโนอตุฐิโนละขันธ์ษาอะเวဟုတ်เนาะไอ้ลูกขันธ์ษาจะตูเนกูเนี่ยขันธ์ษาจะแท้มาโกขันธ์ษาสิเดะลูกขันธ์ษาสิบีลูกဆိုလို့ရှင်กูก็เนี่ยโหไอ้อายุยောက်ลาดาเวไอ้อายุยောက်ลาดาไม่ถั่วตูอ่ะပြောมั้ยสิเนาะซ้อเว้ผิดตัวไล่ตาโหยุโดอ๋อเนาะแท้มาซ้อเว้ผิดตัวไปสู่ตูวินตัวไปสู่เยตูโหทุบไม่ปิดไม่ชินอะวันถั่วต่ออูเตอิฐิต่อวันถั่วต่ออูลูกจะပြောจักสู่บ่เนาะဒီတော့လေအဲ့ဒီဆော်ဝဲနဲ့ပဲတူတည်သွားမှာပဲလို့သူတို့ပြောကြတယ်เนาะတကယ်လို့ तू ကထုတ်ပြနိုင်ရင်တော့အခုဖြစ်အခုထုတ်လို့လည်းရပါတယ်အခုဖြစ်ပြီးနောက်ကြာမှထုတ်လို့လည်းရပါတယ်ဟုတ်เนาะထုတ်လို့ရပြီမလို့မထုတ်တတ်တော့လည်းမထုတ်ဘူးမထုတ်တဲ့အတွက်လည်းပဲအစွဲနဲ့ပဲနေရတယ်ပေါ့အဲ့ဒီအစွဲနဲ့တည်းနေတာမဟုတ်ဘဲနဲ့ကိုယ်ကနည်းနည်းအားရှိတယ်ဆိုရင်အဲ့ဒီအစွဲကိုဖြည့်ဖြောက်ဖို့ရန်အတွက်အဲ့ဒါမျိုးနဲ့အလားတူတဲ့ဟာတွေနောက်ကိုလိုက်ရတယ်အဲ့လိုမျိုးလိုလိုက်တာမှန်တယ်များဟာခုနတော့အလဲလက်လမ်းနဲ့ချော်တာပဲဟုတ်နော်အလဲလက်လမ်းနဲ့ချော်တာဘာလဲလို့မေးရင်အဲ့ဒီကာမအစွဲနောက်လိုက်ပြီးလှုပ်တာဟာဒါအလဲလက်လမ်းနဲ့ဝေးဆိုတာဟုတ်နော်ဖျားသွားတဲ့လမ်းကိုတိတောင်မတိဘူးလို့သူတို့ပြောကြလို့ပေါ့နော်ကျွတ်တော့ဗုဒ္ဓဘာသာတွေဗျာနော်ဗုဒ္ဓဘာသာတွေဆိုတာဖျားနောက်ကလိုက်တယ်သူတွေဖျားနောက်ကလိုက်တဲ့သူတွေဆိုဖျားပဲလမ်းသွားတယ်ပြရပါပေါ့เนาะတမဘုရားအလေလန်းသွားတယ်ဟုတ်เนาะအလေလန်းနဲ့လောကကိုဆက်စားတယ်လောကကိုသူတုတ်ပြန်တာအလေလန်းနဲ့ပဲတုတ်ပြန်တာအဲအလေလန်းနဲ့တုတ်ပြန်တာကိုခုနတော့အစွန်လန်းနဲ့ကတလန်းဖြစ်တဲ့အရာလေးကိုကိုကနေပြီးတော့ဒီအညိခံရရင်ပေါ့ဒီအစွန်လန်းရဲ့အညိခံရလို့ရှိရင်ကျွတ်တော့အလေလန်းရောက်ပါမလားမရောက်တော့ပါဘူးခင်ဗျဟုတ်เนาะအဲ့တော့ဘာကိုကျင့်ကြင်နေဆိုလဲကျင့်လို့ရပါမလားမရပါဘူးရဘူးဗျာเนาะပဲဟာတွေတော့ဖြင့်ငါကိုယ်တွေကမဟုတ်တဲ့ဟာတွေဖြစ်တဲ့အတွက်ပယ်ထုတ်ခြင်းနဲ့ပထုတ်ခြင်းနဲ့ဆိုလိုလဲပဲတကယ်လို့အစွန်းလမ်းပေါ်မှာရောက်နေကျင့်လို့ပထုတ်လို့ရပါမလားမရပါဘူးပပိစိတလို့ဆိုတဲ့ပထမပကာရိဏဝိစိတပါကိုပပိစိတလို့ပြောရမှာပေါ့နော်တမကျင့်လို့ကိုမရဘူးဟုတ်နော်အကျင့်လို့ကိုမရတာဖြစ်တဲ့အတွက်ကတော့အဲဒါတော့ဖြင့်သူဘုရားရဲ့နောက်ကလိုက်တဲ့သူမဟုတ်ဘူးဗုဒ္ဓဘာသာလို့ကိုပြောလို့မဖြစ်ဘူးလို့ပြောရမယ်ဗျာနော်အဲ့တော့ကိုကစွဲနေပြီလို့ဆိုလို့ရှင်ကတော့ဟုတ်နော်အဲ့စွဲနေတာကိုပဲလိုက်ချင်တာလေဘသူကတားတာအဲ့ဒါလိုက်ချင်တာတော့ဥပမာအဲ့စေကနားလေလားနားလေပါဗျာနားလေပါတယ်တော့ကိုယ်ရရှူနေတယ်ဟုတ်လားဟဲ့ညီမဗျာအဲမရှူနဲ့လို့ပြောလို့ရပါမလားနေရမယ်အဲ့အဲ့ဒီသူတောင်းပါပြောလို့မကပြောရင်လည်းပဲညှက်လိုက်ချင်လို့ပဲနော်ဘုံညုံပါဟုတ်တယ်ဘုံနဲ့မကပဲနဲ့တကယ်ကိုတားတယ်ဆိုရင်တော့လည်းပဲလည်းညှက်သက်ချင်တတ်ပါပဲနော်ဆိုလိုတာကတော့မကျင်နိုင်ဘူးဟုတ်နော်ဟုတ်ပါဗျာအိုးဆရာလေးရဲ့ဆရာမပေါ့ရဲ့အိမ်မှာအကူလုတ်ပေးနေတယ်မိကလေးလည်းပဲသူဆွဲနေတာလေသူဆွဲနေတာကိုဒါကိုဒါဒီအဆွဲကိုဖြုတ်စေချင်တယ်ကျင်စေချင်တယ်ပေါ့နော်ကျင်းသေးခြင်းပဲလို့လေ तू ကနေပြီးတော့ဖះနောက်ဖះသွားတဲ့လမ်းကိုလိုက်တာမဟုတ်တဲ့အခါကျတော့ရပါမလားဗျာမရပါဘူးဗျာဘရတော့ तू နားဝင်အောင်ကတော့နီလမ်းမျိုးစုံနဲ့အထက်ထပ်ပြောဖို့ပဲရှိတာပဲလို့ပြောရမှာပေါ့နော်ဟုတ်ပါဘူးအာဒါမကြည်တတ်တာပေါ်မှာမိပြီးဒီကလာတော့ကန်လိုက်တာတို့ဟုတ်ပါတယ်မောင်းမဲလိုက်တာတို့လုံးလို့လည်းပဲမကန့်ဘူးဗျာနော်မောင်းမဲလည်းတယောက်နဲ့တယောက်ဟာပฏิပက္ခဖြစ်တာပဲရှိပါပဲဗျာနော်အဲ့တော့တတ်နိုင်တဲ့များအထိငါပြည့်ပြင်တာမင်းကမရဘူးလို့ထင်နော်မင်းတော့တော့ခံရမှာပဲပေါ့နော်အဲအဲ့လိုမျိုးလောက်ပဲပြောပြီးတော့တတ်နိုင်သမျှအထိမင်းမခံရအောင်အတွက်ဒီလိုမျိုးတော့မင်းလိုက်လို့ခုလို့တယ်လို့ဆိုပြီးချော့ရမယ်မော့ရမယ်ဟုတ်လို့ပါနော်အဲ့ဒါကသာလေသူ့နာကိုဝေစရာရှိလိမ့်မယ်လို့သူပြောရမယ်နော်အဲ့တော့ဒီကာမတုခံလီကနေရောကလမ်းလို့ဆိုရဲဖះလက်ဆောင်နဲ့လမ်းကြီးပေါ့နော်အဲဒါပဲဖះကိုကျွတ်တော့နေပြီးတော့ဟိုလိုရုပ်ပုံကြီးနဲ့တိတိဒီလိုရုပ်ပုံကြီးနဲ့တိတိမတိနဲ့ဘုရားဟောဒီလောင်းကိုရှောင်တယ်ဘာလောင်းရှောင်တာလို့ထင်တော့ကာမအစွဲကိုသူကောင်းတဲ့ကာမအစွဲကိုအဲ့ဒီနောက်ကိုလိုက်ပြီးလှုပ်တာမျိုးတခုမှမလှုပ်တာကိုသူကအဲ့ဒါရှောင်တာလို့ပြောတာပဲပေါ့နော်သူကဘာဖြစ်လို့အဲ့ဒါကို
ရှောင်ဖို့ပြောတာလဲလို့ဆိုသူရှောင်ခဲ့ပြီလေသူလူဖြစ်နေနေထိုင်ခဲ့တာလူရဲ့ date ဆိုတဲ့နေရာအထိရောက်အောင်သူနေခဲ့တာမဟုတ်လားတမန်သူဘယင်လေးနော်အ date တောင်ရောက်ခဲ့သားနဲ့တောင်မှအဲ့ဒါကိုကြောက်ခိုက်ပြီးတော့အထွက်ခွာလာခဲ့တာလို့ဆိုတဲ့အခါကျတော့သူကအဲ့ဒီလမ်းကိုသူမလျှောက်တော့ဘူးလို့ဆိုတာထင်ရှားတယ်မဟုတ်လားဗျာမှန်ပါဗျာအဲ့တော့ဒီအစွန်းလမ်းကိုသူမလျှောက်ဘူးနောက်တစ်ခါနောက်ထပ်တစ်ခုလမ်းလည်းပဲသူကနေမလျှောက်ဘူးမလျှောက်တဲ့အခါကျမှသူအလယ်လမ်းပေါ်ရောက်လာပြီးတော့ဒီအဲ့ဒီအတရားကိုသိတယ်လို့ဆိုတော့သူပြောတာပေါ့နော်အဲ့တော့ဒီနောက်ထပ်တလမ်းကလည်းပဲဒါနောက်ပြန်တော့ကျမှပြောကြအောင်ဒီနေ့တော့အချိန်လေးကိုတိတ်ပို့သွားပြီလို့ပြောကြတယ်နော်မှန်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့တော့ဩငတို့ကဖျားနောက်ကလိုက်မဲ့သူတွေဆိုတော့ဖျားသွားတဲ့လမ်းဖျားရှောင်းတဲ့လမ်းဟုတ်နော်ဖျားရှောင်းတဲ့လမ်းကိုငတို့ကတော့ဖြစ်မှုန်းတယောက်ကိုတိဖို့လိုတယ်မှုန်းတယောက်ကိုတိတာဖြစ်တဲ့အတွက်ငတို့ကိုယ်တိုင်ကလည်းပဲဖျားရှောင်းတဲ့လမ်းတိုင်းသူရှောင်းသူဖြစ်ကိုဖြစ်ရမယ်ဟောအဲ့ဒီလိုမျိုးလေးစိတ်ထားပြီးတကလားဒါကိုကိုကိုဖျားနောက်ကနေလိုက်နေတဲ့ဖြစ်ကိုရောက်ကြပါစေလို့ဆန္ဒပြုပါမယ်နော်မှန်ပါဗျာကဲဒါလေးဝတ်တာတဲ့အထိတ်မှဖြစ်တယ်ဘာသာနိုင်ရတယ်ဆိုသုံးချိန်လောက်သာသူခေါ်ကြဗျာသာဓုသာဓုသာဓုပါဗျာ